ဒီနေ့တော့ဘွင်ကြီးဘွင်ကောင်းတစ်ခုပေါ့နော်ဘုရားတိဟူသောရှင်မင်းနဲ့ရင်းစေကြမ်းကြုတ်တဲ့နန္ဒဂိရိရှင်တို့ရဲ့တိုက်ပွဲကြီးတစ်ခုတော့တို့ကြည့်ရမယ်ဆိုပြီးတော့သာသနာ့အတွင်းအယူဆရှိတဲ့ပုဂ္ဂိုလ်တွေသာသနာ့ဘက်အယူဆရှိတဲ့ပုဂ္ဂိုလ်တွေအင်းခေါမိုးတို့တက်တက်တို့မြင့်တဲ့နေရာတွေကတက်ပြီးတော့လှမ်းကြည့်နေကြပြီအဲဒီအချိန်ခါမှာဘယ်လိုဖြစ်လာသလဲဟတ္ထိပိဗကဝန္တံအာကိသန္တတိသဝမနုတိတာတင်တောဂေဟာနိဝိဒံတင်တောတကဒာနိတံစုံနေတောတွန္တံဥဒ္ဒဘိတဝါပဟဒကနဝါလောပပတောဝိယဣဇုထရံတောယေနဗကဝတေနဘိတဝိဟတ္ထိပိနာလဂိရိစင်ဒီလည်းပဲဗကဝန္တံဘုနော၆ပါးတခင်ဖျားရှင်ကိုအာကိသန္တံရဇဂျုံမျိုးတွင်သို့ကြွဝင်လာတော်မူသည်ကိုဒိဋ္ဌဝါတွင်မြင်ရသည်ဖြစ်၍မနုဿေလူသားတို့ကိုတာတင်တော်ထိတ်လန့်စေလျက်ဂေဟာနီလမ်းပင်၌ရှိကြကုန်သောအိမ်တို့ကိုဝိဒံတင်တော်ဖြစ်စီလျက်တကဒာနီလက်တို့ကိုတန်ဆုံနေတော်မုံမုံညက်ညက်ကြည်စီလျက်သွန်တဏမောကိုဥဒ္ဒဘိတဝါထောင်၍ပဟဒကနာဝါလောရှင်ပြတော်နယွေရှိသည်ဟုတ်တော်ဝါဖြစ်၍ဘာမတော်ဝိယတောင်းခဲ့သောဣဇုထရံတော်လွှတ်မိုးလျက်ယေနအခြင်းရ၌ဘဂဝါဘုံတော်ချုပ်ပါတခင်ဖျားရှင်သည်အတ္တိရှိတော်မူ၏ဒေနထိုဖျားရှင်ရှိတော်မူရာအရသို့အဘိဓာဝီပြေးသွားခဲ့လေပြီနာလာဂိရိစင်ကလည်းဖျားရှင်တွေ့လိုက်သည်နှင့်တပြိုင်တည်းထဲလူတွေကိုကြောက်လန့်တော့အောင်တုံလုံးအောင်ပြုတ်ပြီးတော့လမ်းမင်းမရှိတဲ့အိမ်တွေကိုဖြည့်ဆည်းလဲတွေကိုမုံမုံညံ့ညက်ကြည်အောင်ဖြည့်ဆည်းပြီးတဲ့အချိန်ကနမောင်းကိုထောင်ပြီးတော့ပြင်ပြတ်သောစိတ်ဓာတ်ဖြင့်နှုတ်ရတွေကိုခတ်လျက်တောင်ကြီးတောင်လိုပဲလမ်းမူဖြည့်ဆည်းပြီးတော့မြတ်စွာဘုရားရှိတဲ့အရာကိုပြည်လာပြီနော်တန်အငင်စန္တတိသောဘဘိက္ခုဘဂဝန္တဧတတောဆုံးနာလာဂရိစင်ကြီးပြည့်လာတာမြင်တော့ယဟန်တော်တိကမြတ်စွာဘုရားကိုလျှောက်ထားကြပြီဘယ်လိုလဲအယံမန္တိနာလာဂရိစံတော်ဖရုသောမနုဿကာထကောဣမရိစံပฏิပန္နောနာဂုပနယံဗုဒ္ဓတိကုဏ္ဇာနာတိပฏิကမေတုဗန္တိဘဂဝါပฏิကမေတုတကတောဗန္တိဘုဒ္ဓနေဝထုနေတောက်ပါတော်မူပါပေသောမြတ်စွာဘုရားအယံနာလာဂိရိဤနာလာဂိရိစင်ဒီကစံတော်ကျန်တန်လှပါပေ၏ကျန်တန်လှပါပေ၏ဖရုသောရက်စဲကျန်ကျုံလှပါပေ၏မနုဿကန္တကောလူကိုတတ်တတ်တဲ့စင်ဖြစ်ပါ၏ဣမရိစံဤလံခဲကြီးကိုပရိပန်တော်လာလျက်ရှိပါ၏အယံပါဏဤနာလာဂိရိစင်ဒီကဗုဒ္ဓတိကုဏံဖယံတရားတန်ခါဆိုတဲ့ယရဏသုံးပါးတို့ရဲ့ဂုံကျေးဇူးကိုနာဇာနာနာခောဇာနာတိမသိလည်းမသိပါဗန္ဒီဘုန်းတော်နေဝထုံးနေတော့ပါတော်မူပါပေသောမြတ်စွာဘုရားဘဂဝါဘုန်းတော်၆ပါးတခင်ဖျားရှင်သည်ပရိကမတုဤလမ်းမှဖက်ခွာတော်မူပါဒုက္ကတောကောင်းသောနိဗ္ဗာန်သို့ကြွတော်တော်မူတတ်ပါပေသောမြတ်စွာဘုရားဘဂဝါဘုန်းတော်၆ပါးတခင်ဖျားရှင်သည်ပရိကမတုဤလမ်းမှဖက်ခွာတော်မူပါမြတ်စွာဘုရားလမ်းဖင်ပြီတော့ကောင်းမယ်ဒီနန္ဒဂရီစင်ကအမတန်ရက်စက်ကြံ့ကြုတ်ပြီးလူကိုတတ်တတ်တဲ့ဆင်းဖြစ်တယ်။ဘုရားရှင်ကြွတော်မူတဲ့လမ်းကိုလာနေပြီလည်းဖြစ်နေတယ်။ဒါကြောင့်ဒီနန္ဒဂရီစင်ကယရဏသုံးပါးတို့ရဲ့ဂုံကျေးဇူးကိုသိတတ်တဲ့ဆင်းလည်းမဟုတ်သည့်အတွက်ဘုရားရှင်သည်လမ်းဖယ်ပေးတော်မူပါဆိုပြီးတော့ယဟန်တွေကဘုရားရှင်ကိုဝမ်းပြီးတောင်းပန်ကြတယ်။အဲဒီကမှဘုရားရှင်ကဘာမင်းရှိလဲ။မာမိခဝေဘာယိခပတိဘလောအဟန္တာဂရီဓမေတုံဘိက္ခမေရှင်သန်ရတော်မဘာယိဋ္ဌမကြောက်ကြပါကုန်နဲ့အဟံသာဖျားဒီနာလာဂိရိနာလာဂိရိစင်ကိုဓမေတွန်းဆုံးမခြင်းဟာပရိဘလောစွန့်နိုင်ပါပေ၏ရှင်သန်ရတော်ဘာမှမကြောက်ကြနဲ့ငါဖျားရှင်ဒီနာလာဂိရိစင်ကိုဆုံးမနှိမ်တဲ့စွန့်အားရှိပါတယ်မိမိရဲ့စွန့်အင်ကိုမိမိယုံကြည်နေတဲ့ဖျားရှင်ဖြစ်ပါတယ်နော်အဲဒီလိုအမိတ်ရှိလိုက်တဲ့အချိန်ကကြတော့အရှင်သာရိပုတ္တရာကိုရောမြတ်ကြီးကမြတ်စွာဘုရားကိုဘာအလျောက်ထားလဲအထာယတမသာရိပုတ္တောတတ္ထရံယာစီအထဒုက္ခနဲ့အတ္တမသာရိပုတ္တောအရှင်သာရိပုတ္တရာကိုရောမြတ်ကြီးသည်တတ္ထရံလူနဲ့တို့ဤဆရာတည်းဆိုဖြစ်တော်မူသောဘုရားရှင်ကိုယာစီတောင်းပန်လေ၏ဘုရားရှင်ကိုသူကတောင်းပန်ပြီဘယ်လိုတောင်းပန်လဲ
ဗန္တိပိတုဥပ္ပန္နကိစ္ဆနာမသစ္စာဗုဒ္ဓတာဘာရောဟာမေဝတံဓမ္မေမိဗန္တိဘုဒ္ဓေနေဝထွန်လင်းတောင်းဘာရောမူပါပေသောမြတ်စွာဘုရားပိတုဖခမေရောယေတန္တ၌ဥပ္ပန္နကိစ္ဆနာမဖြစ်ပေါ်လာတဲ့ကိစ္စမိသည်သစ္စာဗုဒ္ဓတာတာကြီးဤဘာရောတောင်းဖြစ်ပါပေ၏ဟာမေဝတပိရောတိပင်လျှင်တန်ထိုနာလာကြီးရင်းစဉ်ကိုဓမ္မေမိဆုဆုံးပါပါအံမြတ်စွာဘုရားဖခမေတော်မှာဖြစ်ပေါ်လာတဲ့လုပ်ငန်းကိစ္စမှန်ရင်သားကြီးရဲ့တာဝန်သာဖြစ်ပါတယ်။ဒါကြောင့်တပည့်တော်သည်ဒီနာလာဂိရိစင်ကိုဆွဆုံးပါမယ်ဆိုပြီးတော့လျှောက်ထားတယ်။အထနတတတရိဗုဒ္ဓဗုဒ္ဓဗလနာမအညာတဝကဗလံအညာဒိဋ္ဌတွန်တိပฏิပါဟိအထဒုက္ခနိုင်နံထိုတရိဗုဒ္ဓမထေရမြတ်ကိုတတ်ထဖျားရှင်ကတရိဗုဒ္ဓချင်းတတရိဗုဒ္ဓဘုဒ္ဓဗလာနာမဖျားရှင်တို့ရဲ့အာအစွမ်းမြည်ဒီကအညာအခြားတပါတာတိသာဝကဗလာနာမတပိသာဝကတို့ရဲ့အာအစွမ်းမြည်ဒီကအညာအခြားတပါတာတိတွန်းတင်ချင်းသာတိဒိဋ္ဌနေရစ်ပေတော်ကဲရှိသည်တင်ချင်းသာရှိပါသည်ဖျားရှင်တို့ရဲ့စွမ်းအားကတမျိုးတစ်ခြားတပါတာဖြစ်တယ်သာဝကတို့ရဲ့စွမ်းအင်ကလည်းတမျိုးတစ်ခြားတပါတာဖြစ်တယ်တင်ချင်းသာအတန်နေလိုက်ပါဆိုပြီးတော့ဖျားရှင်ကတမ်းမြစ်တယ်ဧဝံယေဘုံယေနအတိတိမဟာထေရယာစီတို့ဧဝံဤတို့နှင့်ယေဘုံယေနများသောအဖြစ်အတိတိမဟာထေရအရှင်မမောကလံအစရှိတဲ့ရှင်းစေသောအတိတိမဟာထေကြီးတို့သည်ယာစီတို့လျှောက်ထားတောင်းပန်ကြလေကုန်မည်ဘုရားရှင်ကတန်ခါအလုံးယာတယုတမျိုးပဝဝချင်းကြောင်းတည်းကြီးဆက်ရှိတဲ့အတွင်းမှာရှိတဲ့တန်ခါအလုံးကိုစီယုံပြီးခေါ်ဆောင်သွားတာဖြစ်တော့ဒီတန်ခါပရိသတ်တဲ့မှာဘုရားရှင်ရဲ့လက်ရွေးစဉ်တပည့်ကြီးအတိတိလို့ခေါ်ဆိုရတဲ့လေရင်စဉ်တပည့်ကြီး80ရှိပါတယ်80ရဲ့မှာရှင်သာတိဗုဒ္ဓတာရှင်မောဂ္ဂလန်တို့လည်းပါဝင်ကြပါတယ်နော်ခေစကလုံးနဲ့ပြောရင်တော့ဘ ਹੁ ကောမတီဝင်နေလို့ပြောနိုင်ပါတယ်နော်သူကတကယ်လေရင်စဉ်ပဲအဲ့ဒီတပည့်ကြီး80ရဲ့ကအလုံးလုံးလုံးပဲမြတ်စွာဘုရားကိုတင်ပြပြီးလျှောက်ထားကြတယ်တောင်းပန်ကြတယ်တထာတမေဖြစ်ပฏิပါဟိတထာဘုရားရှင်သည်တပိပိခန္ဓင်းကုန်တော်တပည့်တို့ကိုလည်းပဲပฏิပါဟိတမ်းမြစ်တော်မူ၏ဒါပေမဲ့အလုံးကိုဘုရားရှင်ကတမ်းမြစ်တယ်။အဲ့ဒီအချိန်ခါကျတော့ဘာဖြစ်လာလဲ။အထအာယတမအာနန္ဒသတ္ထရိဘလဝတိနေဟိနအဓိဝါနေတောအတ္တကွန်တောအယဟတိပထမမာရေမံမာရေတုတိတထကတသတ္ထာယဇီတံပရိစ္ဆေစိတဝါခန္ဓဝါတ္တိသတ္ထုပူရာတောအထတိ။အထထုခဏိအာတမအာနန္ဒအရှင်အာနန္ဒကိုရောမြတ်တိ။သတ္ထရိဘုရားရှင်အပေါ်၌ဘလဝတိနေဟိနစွမ်းအင်ကြီးမားသောခြင်းမြတ်နိုးခြင်းဖြင့်ဘလဝတိနေဟိနအာကောင်သောခြင်းမြတ်နိုးခြင်းကြောင့်အဓိပါတိတော်တိခံ၍နေခြင်းငှာအတ္တကွန်တော်မစွမ်းနိုင်သည်ဖြစ်၍အယဟတိဤနာလဂိရိစင်သည်ပထမရှိဥစွာမင်္ဂကောမာရိတုသတ်စေတည်းဣတိဤသောနှလုံးပိုက်၍တထကတန်တဖျားရှင်ဤအထာယအလို့ငှာဇီဝတံမိမိရဲ့အတ္တကောပရိစ္ဆေတဝါဆွလို့၍ကံတဝါသွားရေတတ်ထုပရတော်ဘုရားရှင်ရှိတော်မောင်းနဲ့အထာတိမတ္တရရွေတင်းနေလေဤဒီပွဲကိုလှန့်ကြည့်လိုက်တော့နာလဂိရိစင်ကလည်းပြေးလာနေပြီဖြစ်တယ်တကယ်လည်းတတ်တော်မယ်တတ်တော်မယ်လို့ဘိပရိသတ်တွေကလည်းယုံကြည်နေတယ်ပွင့်ကြီးပရိသတ်တွေကလည်းသိမ့်များနေတယ်ဒီချိန်ကမှဘုရားရှင်တခုခုဖြစ်ခဲ့ရင်ဆိုပြီးတော့အရှင်အနန္ဒကိုရောမြတ်ရဲ့စိတ်ထဲမှာဘုရားရှင်အပေါ်နဲ့အလွန်အကောင်းသောချစ်မြတ်နိုးခြင်းတွေကလှုပ်ဆော်နေတဲ့အတွက်ဘုရားရှင်ကိုတရားလာတတ်မဲ့ဒီပွဲကြီးကိုလှမ်းကြည့်ပေါ်ရအဲ့အတွက်သူဘယ်လို့မှမကြည့်ရဘူးမကြည့်ရတဲ့နဲ့ဒီစင်ဟာငါ့ကိုသာအရင်တတ်ချင်တတ်ပါစေဆိုပြီးတော့ဘုရားရှင်အတွက်မိမိအတက်ကိုစွန့်လို့ပြီးတော့ဘုရားရှင်ရှေ့ကနေတော့ပြီးမတ်တရနေလိုက်တယ်အရိခမအထနန္တထအမိဟိအာနန္ဒမမေပူရာတောအထတိတိအာဟာအထဒုက္ခနိုင်နန္ဒောအရှင်အာနန္ဒကိုရောမြတ်ကိုတန်ထဘုရားရှင်သည်အနန္ဒမိဘအနန္ဒအပိဟိဖဲ့ခွာလေလော့မေငါဖျားဤပုရတရှိတော်မောင်း၌မာအထာတိယတ္တိ၍မနေပါလင်ဣတိဤသောအာဟမင်ကြတော်မူလေ၏ခြေသာအနန္ဒဘေးဖဲ့လိုက်ပါငါဘုရားရှင်ရဲ့ရှိတော်မောင်းမှာတင်ခြေသာယတ္တိပြီးတော့မနေပါနဲ့လို့ဒီလိုဘုရားရှင်ကတမ်းမြစ်တယ်အရိကမရှင်အနန္ဒကုရောမြတ်ကဘာပြန်ပြီးတော့လျှောက်ထားလဲဗန္တိအယဟန္တိစံတော်ဖရုသောမနုဿကတကောက
သဗ္ဗုဋ္ဌာနေကိသရိတောပထမမမာရိတဝပိစ္ဆတုမကန္တတိကအာဂိသတုတိထေရောအဝစာဗန္ဒီဗုဒ္ဓေါနေဝထုလင်တောဘရောမူဝါပိသောမြတ်စွာဘုရားအဟံဒီအီနလသင်္ဒီကစံတော်ယန္တန်လဤဖရုသောရစေကြံကြုံလှဤမနုဿာကတကောလူသားတို့ကိုသိအောင်တတ်တတ်တဲ့ဆင်ဖြစ်ပါပေ၏ကမ္ဗုဋ္ဌာနေကိတတိသောကဘာပြည့်အောင်လုံကျွမ်းတတ်တယ်မိနဲ့လည်းတူပါပေ၏ပထမရှိဥစွာမဖျားတပိတော်ကိုပါရိတဝတ်တက်ဖြတ်ပြီး၍ပိဿာနောက်ကာလ၌ဒုမကံရှင်တော်မြတ်ဖျားတို့၏တဏိကအထာတို့အာဂိသတုလာပါစေဣတိဤသောထေရရှင်အနန္ဒကုရောမြတ်ကအဝစပြန်လီလျောက်ထားခဲ့လေပြီမြတ်စွာဘုရားဒီစဉ်ကအမတန်ကျမ်းသာရက်စက်တဲ့လူကိုတတ်တတ်တဲ့ဆင်းဖြစ်တယ်ကဘာပြက်အောင်လောင်ကျွမ်းနေတဲ့မိနဲ့တူတဲ့ဆင်းမျိုးလည်းဖြစ်ပါတယ်။ဒါကြောင့်တပိတော်ကအရင်တက်ပြီးတော့နောက်ပိုင်းကာလကြတော့မှတပိတော်တက်ပြီးတဲ့နောက်ပိုင်းကျမှဘုရားရှင်ထံဒီဆင်းလာပါလေလို့ဒီလိုပြန်ပြီးတင်ပြလျှောက်ထားတယ်။သုံးငိမ့်နေတဲ့ဘုရားရှင်ကလည်းတမ်းပြပါတယ်။သုံးငိမ့်နေတဲ့တမ်းပြတော့လည်းရှင်အနန္ဒကုရောမြတ်ကနောက်မဆုံးခွင့်နဲ့အဲ့ဘုရားရှင်မှာပဲမှတ်တရနေလိုက်တယ်။ဘယ်လိုမှပြောလို့မရဘူး။ပြောလို့မရတော့ဘာလို့ရမလဲဒီကကြီးတွေဒီကမကြီးတွေပြောမရတဲ့လူဘာလို့ရလဲဟမ်အိမ်မှာဒီကကြီးတွေကဒီကမကြီးတွေပြောရင်မရဘူးဆိုရင်ဘာရဘာလို့ကြလဲဟမ်ဘာလို့တယ်တော့ဘုန်းကြီးမသိပါဘူးလေကဲဒီမှာဘာလို့တယ်မြတ်စွာဘုရားကဒီနေရာမှာနော်အထနံဘဂဝါအိဒိဘလေနပရိကမာပိတ္တဝဘိက္ခုနအန္တရေထဘေတိအထဒုက္ခနိုင်ဘဂဝါဘုန်းတော်ချောင်းပတ်သခင်ဘုရားရှင်တိနန္ထအရှင်အနန္တကုရောမြတ်ကိုဣတိမလင်နာမိမိရဲ့တကုအနုဘောရဲ့စွမ်းအားဖြင့်ပဋိကမပိတဝဖေရှင်းစဉ်၍ဘိက္ခုနယဟန္တံဃာတို့၏အန္တရေအတွင်း၌သဘေတိထားကလေးထားတော်မူလေပြီ။ဒီခါမှာဘုရားရှင်ကတကုအသုံးပြုရတယ်။ဘယ်လိုမှပြောလို့နားမထောင်တော့မိမိတကုဖြင့်အရှင်အနန္ဒကိုယဟန်ဒီကြားရောက်အောင်သေဆောင်ပြီးတော့ထားလိုက်တယ်။တကုနဲ့ရွှေ့လိုက်နော်။အဲဒီလိုရွှေ့ပြီးတဲ့အချိန်ခါကျတော့ဘာဖြစ်လဲ။တတမိခဏိဧကဣတိနာလာကိရင်ဒိတဝမရဏဘယဗိတပလာယမနာအင်္ဂိနာဂိတံဒရကဟတိနောသတထကရသသအန္တရိသတ္တဝပလာယိပြဿနာလေးတစ်ခုကြားရက်ကပေါ်လာတယ်ဘယ်လိုလဲတတမိခဏိထိုအချင်းကာကာလ၌ဧကဣတိဒုသောအမျိုးသမီးသည်နာလာကိရိနာလာကိရိစင်ကိုဒိတဝတမြင်ရသည်ဖြစ်ပေမရဏဘယဗိတသေးပေမှကြောင်းရွံသည်ဖြစ်လျက်ပလာယမနာပြေခင်သည်ရှိသောအင်္ဂိနာယင်တွင်ဖြစ်ကိတန်သေဆောင်ငေလာအတော်ဒရကမိမိရဲ့သားငယ်ကိုဟဋ္ဌိနောသနာလာကိစီလကောတထကရသသဖျားရှိဤလကောအန္တရိအကြ၌သတ္တတဝစွန့်ပြင်ထားခြင်းဖြင့်ပလာယပြေခဲ့လေပြီတကယ်အရေးကြုံရင်ပေါ့လေအခုလိုပေါ့သိဝဲနဲ့ရင်ဆိုင်လာပြီဆိုလို့ရှိရင်တော့ဘာလို့မှမသိဖြစ်တတ်ပါတယ်အမျိုးသမီးကလည်းဒီနာလာကိအစဉ်ကိုကြောက်ထားတဲ့မိမိကလည်းကြောက်နေတော့ယင်နဲ့မှယင်ခွေမှာသင်းဆောင်လာတဲ့သားငယ်လေးကိုမျိုးငယ်နဲ့ဘုရားရှင်နဲ့ဆင်းရဲအကြမှာပြစ်ချပြီးတော့ထွက်ပြေးသွားတယ်။ဒါကိုတန်းလို့တဲ့စိတ်မရှိပါဘူး။ဒါပေမဲ့ကြောက်လန့်တဲ့စိတ်ဓာတ်တွေလှုပ်ဆော်ချက်ကြောင့်မတော်တဆအနေနဲ့လုံမိလို့ရပြစ်လို့သွားခြင်းဖြစ်တယ်။ဟဋ္ဌိတံ అను ဘန္တိတဝတိဟုတ္တိတဝတာရကတာတန္တိကအကမတိဟဋ္ဌိနန္ဒဂရိစင်တိတန်ထောအမျိုးသမီးကို అను ဘန္တိတဝလိုက်ပြီးမှနိဝတိတဝပြန်လှည့်၍ဒါရကတသူငယ်ဤတန်တိကအထံသောအကမတိသွားခဲ့လေပြီ။နာလဂရိစင်ကလည်းဒီအမျိုးသမီးထွက်ပြေးတော့နောက်ကနေလိုက်တော့လိုက်သေးတယ်။လိုက်လို့မမီတော့တဖန်ပြန်လှည့်ပြီးတော့ကလေးဘက်ကိုပြန်ပြီးတော့လာပြန်တယ်။တရံဒါရကောမဟာရဝဝရဝိတရာထောက၌ဒါရကောသူငယ်သည်မဟာရမဟာရဝကျဲလောင်းပြင်းပြန်တဲ့ကြောက်လန့်တဲ့အတန်ကိုယ်တော်ဝိမိအောင်ခဲ့လေပြီ။ကလေးကလည်းကြောက်ရွံ့ထိတ်လန့်တဲ့အတွက်တာကွန်အော်တော့တာပဲအဲဒီခါကျတော့မှသဌာနလာခိရိဩဒိဋ္ဌကမေတ္တာယပရိဒေဝသုမတူရံပြမတရံနေသရိတဝအံဘောနလာခိရိတံသောလန္တာသူရာကတိပယတဝမတ္တကရွန္တာနအိညာကနိတတိတိကရိတုမံကနိတတိတိပဏ္ဍကရိတုမာအကရဏေနယမန္တောဝိသရိဤတော့အေဟိတိဘဂောတိဘာပြောတယ်လဲတတ္တဗျာရှင်သည်နာလာဂိရိနာလာဂိရိစင်ကိုဩဒိဋ္ဌကမေတ္တာယညီညွန်းသောဩဒိဋ္ဌကမေတ္တာဖြင့်ပြိတ္တဝါဖြန့်ကျက်၍
ိတ်တရဲ့စွန့်အင်ပဲเนาะဘယ်လောက်ကြီးမားတယ်ဆိုတာဒီနေ့တရားနာပရိသတ်တွေလဲမိမိတို့မှာစိတ်တက်ဆိုတာရှိပါတယ်ဒီစိတ်တက်ကိုတကူအနိမ့်တင်ထက်မြအောင်စွန့်အင်နေကြီးမားလာအောင်ပြုပြင်ပြောင်းလဲတတ်ရင်ဒီစိတ်တက်ဒီတကူထက်မြလာတဲ့စိတ်တက်တကူဖြစ်တယ်စွန့်အင်နေကြီးမားလာတဲ့စိတ်တက်တကူဖြစ်နိုင်ပါတယ်เนาะခုဘုရားရှင်ကမိမိရဲ့စိတ်တက်ကိုလေးနေခြင်းနဲ့ကဘာတသိမ့်တင်ကြံပြုပြင်ပြောင်းလဲရေးတွေလုပ်ခဲ့တယ်နောက်ဆုံးဘုရားဖြစ်တဲ့အထိအရတ္တမအရတ္တဘုံရတဲ့အထိမိမိရဲ့စိတ်ဓာတ်တွေကိုအစဉ်တည်းအမြင့်မားဆုံးအထိရောက်အောင်ပို့ဆောင်ပြီးကြိုးစားအထောက်ခဲ့တယ်။စိတ်ဓာတ်တွေကိုမြင့်တင်ပေးလိုက်တဲ့အတွက်ဒီမြင့်တင်ထားတဲ့စိတ်ဓာတ်တွေကိုခုလိုအရေးကြုံတဲ့အချိန်ခါမှာဘုရားရှင်ကအကွက်တကျအသုံးချတော်မူခြင်းဖြစ်ပါတယ်နော်။တထဘုရားရှင်သည်နာလာဂိရိနာလာဂိရိစင်ကိုဩဒိဋ္ဌကမေတ္တာယညီညွတ်ကြရှိသောမေတ္တာဖြင့်နာလာဂိရိစင်တူဦးဤကိုရည်ညွှန်းပြီးတော့မေတ္တာပွားတယ်။မေတ္တာဇန်နေဝင်စားတယ်။ဒါကြောင့်ဩဒိဋ္ဌကမေတ္တာယညီညွတ်ကြရှိသောမေတ္တာဇန်ဖြင့်ပြိတ္တဝါဖြန့်ကျက်၍သူမတူရာအလွန်ချုံမြင့်ကောင်းမြတ်သောဗိမာတရံပြမမိအတန်နှင့်တူသောအတန်ကောနိစ္စဟိတဝါမြတ်စွာလျက်အံဘောနာလာဂိရိဩနာလာဂိရိဖြင့်တန်သင်္ခောသောလတသူရာကတိ26ဩဂုံသောတိတိယထုကိုဘာယတဝါတောသုံးစီ၍မတံမူရင်ချင်းကိုကရွန်တာပြုပြကုန်လျက်အညာအချားဒီဆုံးတယောက်သောသူကိုကနေ့တတိတိဖန်ယူလက်တဣတိဤသောနှလုံးပိုင်ဝေနာကရိသုပြုမူကြသည်ကမဟုတ်ကြကုန်အမောင်းနာလာကိရိသင်ကိုအရက်76ဩတိုက်တယ်တိုက်ပြီးတော့မူအောင်ပြုလုပ်ကြတယ်ဒီလိုပြုလုပ်ခြင်းဒီအချက်တစုံတရာသောတတ္တဝါကိုဖန်ယူဖို့ဆိုတဲ့ဥဋ္ဌိချက်ဖြင့်ပြုလုပ်နေတာတော့မဟုတ်ဘူး။မင်္ဂဘုရားကိုကိဋ္တတိတိဖန်ယူပင်လက်တံဟုဣတိဤသောနှလုံးပိုင်ရကိဋ္တုပြုမူကြလေကုန်ပြီ။ဒီဆက်သောအိုးသောအရင့်တွေကိုတိုက်ပြီးမူအောင်ပြုလုပ်ခြင်းသည်ငါဘုရားကိုဖန်ယူဖို့ဆိုတဲ့ဥဋ္ဌိချက်နဲ့ပြုလုပ်ခြင်းသာဖြစ်တယ်။အကာရဏေနအကြောင်းမရှိပါပဲလည်းရင်ခာယောခိသွားတဲ့ပုဂ္ဂိုလ်တို့ကိုကိလေသာတော်ပင်ပန်းစေလျက်မာဝိသရိမလှဲ့လေပါနဲ့အကြောင်းမရှိပဲခိသွားနေတဲ့ပုဂ္ဂိုလ်တွေကိုပင်ပန်းအောင်ညှဉ်းပန်းနှိပ်စက်ပြီးတော့မလှဲ့လေပါနဲ့ဤတော်ဤငါဘုရားရှင်ရအရတော်အေဟိလာဝေတော်ငါဘုရားရှိတဲ့နေရာကိုသာတင်တန်းလာပါဣတိဤသို့ပကောတိခေါ်တော်မူလိုက်ဤငါဘုရားရှိတဲ့နေရာကိုလာခဲ့ပါဆိုပြီးတော့မြတ်စွာဘုရားကလှမ်းခေါ်တော်မူတယ်ခေါ်တော်မူလိုက်တဲ့အချိန်ကဘာဖြစ်တယ်လဲသောတတ္ထဝဇ္ဇနာသုတ္တဝါအခိနိအုံမီလိတ္တဝါဘဂဝတ္တောရူပတိရိဩလောကိတဝါပတိလန္တသံဝေကောဗုဒ္ဓတိစေနာပိစိဏသူရမတောတန္တံဩလောဖင်တော်ကန္ဒီဇန်ဉ္တောအဂန္ဓဝါတတ္ထကတ္တပါရိသူပတိသောထနာလဂိရိစင်တိတတ္ထဖျားရှိဤဝဇ္ဇနာစကားတော်ကိုသုတ္တဝါဇဏယတိဖြစ်၍အခိနိမျက်လုံးတော်ကိုအုံမီလိတ္တဝါဖွင့်၍ဘဂဝန္တဘုနာ၆ပါးတခင်ဘုရားရှင်ရူပတိရိရူပကာယဤတင့်တဲ့ခြင်းကိုဩလောကိတဝါဖူးမျောယတိရှိတော်ပတိလတ္တသံဝေကောယအတ္တထိတ်လတုံလုံးချင်းသံဝေကဉာဏ်ရှိသည်ဟုတ်တော်ဖြစ်၍ဘုဒ္ဓတေဇေနဘုရားရှင်တို့ဤတကုတေသောအနုဘောကြောင့်ပိစိဏသူရမတော်ဖြတ်အပ်ပြီးသောသူရမူရခြင်းရှိသည်ဖြစ်၍ဝါအယေမူပြေသွားသည်ဖြစ်၍မွန်တနှမောကိုဩလံပင်တော်တွေ့လျက်ဆွေလျက်ကန္ဒီနေရတို့ကိုစံနေတော်လှုပ်လျက်အာဂန္ဓဝလာ၍တထကရဏဘုရားရှိပါရိသုခြေတော်အဆုံးကြံပရုံတို့၌ပတိတို့ဝါယူကျွရှိခိုးခဲ့လေ၏မေတ္တာရဲ့စွန့်အင်းဘုရားရှိရဲ့ဘုန်းတော်ကိုစွန့်အင်းနေမကြည့်ဘူးလားသိကြည့်တယ်ဘုရားရှင်စကားကြားနာလျက်တင်းနဲ့ဒီပိုင်းတည်းမျက်လုံးကိုဖွင့်လိုက်ဝင်ပြီးတော့မြတ်စွာဘုရားကိုလှမ်းဖူးလိုက်တဲ့အခါမှာဘုရားရှင်ရဲ့ရူပကာယတော်ရဲ့တင့်တယ်စံပုံဘုံတွေကိုဖူးမြော်လိုက်ရတော့စိတ်ထဲမှာအမတန်ကျဉ်းတတ်သွားတယ်စိတ်တက်တယ်ပြောင်းလဲသွားတယ်စိတ်တက်တယ်ပြောင်းလဲပြီးတော့ထိတ်လန့်တောင်းဝေကတည်းလည်းရသွားတယ်ဒီလိုဘုရားတည်းသူကငါပြင်းမရခြင်းသည်မှလေစွာဆိုတဲ့တောင်းဝေကညံနေလဲပေါ်လာတယ်ဘုရားရှင်တို့ရဲ့တကူကြောင့်မူးယဉ်နေတဲ့အယဉ်မူးနေတဲ့မူရခြင်းဆိုတဲ့ဒီသဘောတရားဟာလည်းအလုံးပြေပြောက်သွားတယ်။အယံမှုပြင်းသွားတဲ့အတွက်မိမိနှမောင်းကိုတွဲနဲ့အောက်ချလိုက်တယ်။ထောင်မထားတော့ဘူး။နေရနှဘက်ကိုကောင်းကောင်းလှုပ်ပြီးတော့ဘုရားရှင်ရှိရာချင်းကပြီးတော့မြတ်စွာဘုရားရဲ့ခြေတော်ဆုံးကြာပြုံးမှာဝါဆင်းပြီးတော့ရှိခိုးပူဇော်ပြီ။မေတ္တာတတ်ရဲ့စွန့်အင်းတွေမကြည့်ဘူးလား။သိကြည့်တယ်နော်။
အဲ့ဒီမေတ္တာကြွအင်းတွေကြီးပွားတော့အောင်ဘုရားရှင်တွေဘာလုပ်တယ်လဲမိမိရဲ့စိတ်ဓာတ်ကိုမေတ္တာကရုဏာမုဒိတာဥပ္ပကအစရှိတဲ့ကောင်းတဲ့ဓာတ်ငွေနေဖြင့်ထုံမှန်းထားပါတယ်နော်ဒီနေ့တရားနာပရိသတ်တွေလည်းမိမိတို့ရဲ့စိတ်ဓာတ်ကိုဒီလိုကောင်းတဲ့ဓာတ်ငွေနေဖြင့်ထုံမှန်းမယ်ဆိုရင်ဒီစိတ်ဓာတ်တွေကိုအနိတိကြီးမားနေတဲ့ထက်မြက်နေတဲ့စိတ်ဓာတ်တခုမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ကျိုးသားကဘုရားဖြစ်နိုင်တယ်ဆိုတဲ့စကားတခုရှိပါတယ်။ဘုရားဖြစ်ရဆိုတဲ့ဥတည်ချက်ဖြင့်တကယ်ကျိုးသားဖြစ်ရင်ဘုရားမဖြစ်နိုင်ဘူးလားဒီနေ့မှဖြစ်နိုင်တယ်ဘယ်ခါလဲပါရမီစုံကြီးသွားခရင်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါကြောင့်မိမိတို့ရဲ့စိတ်ထားဒီဘုရားဖြစ်နိုင်တဲ့အစဉ်အထိရောက်အောင်ပို့ဆောင်နိုင်တဲ့စိတ်နေစိတ်ထားဖြစ်တယ်အဲ့ဒီစိတ်နေစိတ်ထားလေးတွေကိုဘုရားဖြစ်နိုင်တဲ့အစဉ်အထိရောက်အောင်ပြုပြင်ပြောင်းလဲပေးတတ်ဖို့တနည်းပြောရင်တော့ပါရမီ7ပါးအပြည့်30ဆိုတဲ့ပါရမီတရားတို့ဖြင့်ထုံမှန်းပေးတတ်ဖို့တော့မလိုဘူးလားလိုအပ်တယ်မိမိတို့ကဘုရားမဖြစ်ခြင်းမူပဲထားမိမိတို့နဲ့ထိုက်တန်တဲ့သာဝကဗောဓိညာပဂတိသာဝကဗောဓိညာသုံးဖို့မဟာသာဝကဗောဓိညာသုံးဖို့ဧကသာဝကဗောဓိညာတစ်ခုခုလွတ်လပ်တောင့်တခဲ့ရင်လေဒီမျော်လင့်တောင့်တနေတဲ့သာဝကဗောဓိညာရရှိရဲ့အတွက်မိမိတို့ရဲ့စိတ်ဓာတ်ကိုရာဝရိယတတိသမဏိပညာဆိုတဲ့စွန့်အင်ကြီးမှနေတဲ့ဓာငွေတင်ဖြင့်ထုံမှန်းပိတ်တတ်ဖို့တော့မလိုဘူးလားလိုအပ်တယ်တဲ့ကြောင့်ဥစ္စတို့ဒီဝိမတ်တော်စဏဘကိုဟောနေခြင်းကဘုန်းကြီးရဲ့ဥတည်ချက်နှစ်ခုရှိပါတယ်တစ်ခုကဒီမကောင်းတဲ့စိတ်ဓာတ်တွေကိုပြုပြင်ပြောင်းလဲပေးဖို့တစ်ခုကကောင်းတဲ့ဓာငွေတွေကိုမွေးမြူပေးဖို့ဒါဟောနေတာပဲမကောင်းတဲ့စိတ်ဓာတ်တွေမွေးမြူခြင်းညင်နှနေတဲ့စိတ်ဓာတ်ဒီဘာအကျိုးရှိသလဲစိတ်ဒေသံဂိလေတေဒုက္ခတိပါတိကင်္ခာစိတ်ဒီစိတ်ဓာတ်ဒီပတ်စိတ်ဒီစိတ်ဓာတ်ဒီသံဂိလေထိညင်နှခဲ့သည်ရှိသောဒုက္ခတိပရိပါတိဒုက္ခတိဂတိဒုက္ခတိဟုခေါ်ဆိုအပ်တဲ့နှမျိုးသောဒုက္ခတိကိုပါတိကင်္ခာမချွတ်ဧကံရလိမ့်မည်ဟုမျှော်လင့်အပ်ပါပေ၏စိတ်ဓာတ်ကညင်နှခဲ့ရင်ပဏိပါတိဒုက္ခတိဂတိဒုက္ခတိဆိုတဲ့ဒီနှစ်မျိုးသောဒုက္ခတိကိုတော့မချွတ်ဧကံရတော့မယ်ဆိုတာမျှော်လင့်ပါပဏိပါတိဒုက္ခတိဆိုတာကစိတ်တည်းညင်လွန်းလာပြီဆိုရင်မလုပ်တဲ့နာလုပ်မယ်မပြောတဲ့နာပြောမယ်မကြံတဲ့နာတွေကိုကြံတော့မယ်ဒါကပဏိပါတိဒုက္ခတိဒီပဏိပါတိဒုက္ခတိကြောင့်သင်္သီးအချမ်းမင်းနဲ့ဂတိဒုက္ခတိဆိုတဲ့မကောင်းတဲ့ဂတိကိုမရောက်ဘူးလားရောက်ရမယ်ဒါကစိတ်တည်းညင်လွန်းလို့ဖြစ်ရမယ်အကျိုးစိတ်ဓာတ်ဤဖြူစင်တန်ရှင်းလာပြီဆိုလို့ရှိရင်လည်းဒီဖြူစင်တန်ရှင်းနေတဲ့စိတ်ဓာတ်တွေကလူချမ်းသာအလိုရှိခဲ့ရင်လည်းရောက်အောင်ပို့ပေးနိုင်တဲ့စွမ်းအားရှိတယ်။နတ်ချမ်းသာအလိုရှိခဲ့ရင်လည်းရောက်အောင်ပို့ပေးနိုင်တဲ့စွမ်းအားရှိတယ်။မြမချမ်းသာအလိုရှိခဲ့ရင်လည်းမြမချမ်းသာကိုရောက်အောင်ပို့ပေးနိုင်တဲ့စွမ်းအားရှိတယ်။နိဗ္ဗာန်ချမ်းသာကိုအလိုရှိခဲ့ရင်လည်းနိဗ္ဗာန်ချမ်းသာရောက်သည့်တိုင်အောင်ပို့ပေးနိုင်တဲ့စွမ်းအားရှိနေတယ်။အဲ့ဒီလိုစွန့်အင်ရှိနေတဲ့ဒီစိတ်ဓာတ်ကိုတကောအနိတိထမြက်လာအောင်ကောင်းတဲ့ဓာငွေတို့ဖြင့်ထုံမှန်းပိတ်တတ်ဖို့တော့မလိုဘူးလားလိုအပ်တယ်နော်ဒီနေ့တရားနာပရိသတ်တွေတရားအထုံနေတဲ့သူတော်ကောင်းတွေဘာလို့ထားလဲလို့မေးရင်မိမိတို့ရဲ့စိတ်ဓာတ်ကိုတကောအနိတိနေထမြက်လာအောင်ထုံမှန်းနေတာပဲနော်အဲ့ဒါဒီလိုထုံမှန်းတဲ့အပိုင်းမှာဘုန်းကြီးတို့ဥပမာလေးတစ်ခုဆိုကြပါစို့နေအောင်ကြီးပဂရီတော့နေအောင်ကြီးဒီမမအဖြစ်အပူရှင်ခုလောက်ပဲပူနေတယ်ဆိုလို့ရှိရင်မြေပြင်ပေါ်မှာတည်ဖြစ်နေတဲ့မြက်ပင်တွေကိုလောင်ကျွမ်းစေနိုင်တဲ့စွမ်းအားသိမ့်မပြေပါသေးဘူးနော်ဒါပေမဲ့ထင်းမြင့်နေတဲ့မှန်ဘလူတစ်ခုဆိုကြပါစို့ဒီမှန်ဘလူတစ်ခုဖြင့်နေအောင်ကြီးရဲ့စွမ်းရင်ကိုတဏှာထဲမှာဆွဲပြီးစုပြီးလိုက်ခဲ့ရင်အောက်ကဝါကန်းတို့လိုလဲတို့လိုအရာဝတ္ထုတစ်ခုကိုခံပြီးလိုက်မယ်ဆိုရင်ဆွဲစုထားတဲ့ဒီနေအောင်ကြီးရဲ့စွမ်းရင်ဒီမိကိုလောင်ကျွမ်းစေနိုင်တဲ့စွမ်းအားမရှိဘူးလားရှင်နေတယ်ထက်မြက်သွားတယ်နော်အလားတူပဲစိတ်ဓာတ်ကပထမအာယုန်တစ်ခုအပေါ်မှာဆွဲပြီးစုပေးရတယ်အာယုန်တစ်ခုအပေါ်မှာဆွဲစုလိုက်လို့စွန့်အင်ပြည့်ဝလာပြီဆိုရင်ဒီစိတ်ဓာတ်မှာတကောအနိတ္တနဲ့ကိဝလာတယ်တဒါဝရိယတတိသမာတိပညာဆိုတဲ့စွန့်အကြီးတွေပေါ်လာတယ်ဒါဗလငါးထံလို့လည်းခေါ်ပါတယ်တဒါဝရိယတတိသမာတိပညာတဲ့ဘယ်နှခုလဲငါးခုတဏ္ဍာဇုဏကယရဏသုံးတံကံကံအကျိုးတရားစသည်တို့အပေါ်၌မတုံမလုံတတ်ဝင်ယုံကြည်နေတဲ့ယုံကြည်ချက်တခုပဲဆရာတော်တပည့်တော်တရားကြီးရပါတော့မလားတချို့ကလာလာမိကြတယ်
အဲ့ဒီလိုဆိုရင်ယုံကြည်ခြင်းစွန့်အင်ကရော့မနေဘူးလားညော့နေပြီတရားအထုတော်လေးဗျာဒီနေ့ဆိုတပတ်လောက်တော့ရှိသွားပြီဘာမှလည်းမဖြစ်သေးဘူးဆိုတော့ယုံကြည်ခြင်းကရော့မသွားဘူးလားညော့နေပြီညော့နေပြီရှင်းကုန်ဖြစ်စီရမယ်ရောင်းကုန်ဖြတ်မယ်ဆိုတဲ့ဘုရားဟောတဲ့တရားဒီကျင်းသည်ဧကံမှန်ပါပြီလေဆိုတဲ့ဒီယုံကြည်ချက်တော့ရှိဖို့လိုတယ်နော်ဒီဝင်လေထွက်လေရှုနေလို့ရှင်ဇန်ရတယ်ဆိုတာဟုတ်မဟုတ်ပါမလားစဉ်းစားမနေနဲ့စဉ်းစားမနေနဲ့ထားတော့နော်အဲ့ဒါတွေကိုလိုက်ပြီးစဉ်းစားတွေးခေါ်နေတယ်ဆိုလို့ရှင်တော့ဝိပါယိတမတက်တဲ့ဖြစ်သွားမယ်လုပ်ငန်းခွင်ကိုလက်တွေဆင်းပြီးလက်ကျင့်နေတဲ့ပုဂ္ဂိုလ်တူဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဝိပါယိတမတက်တဲ့ကတော့ဝိပါယိတမတက်တဲ့တို့ရနိုင်တဲ့အကျိုးလောက်ပဲရှိမယ်လက်တွေတမကလက်တွေပုဂ္ဂိုလ်ဒီလက်တွေကျင့်နိုင်တဲ့ပုဂ္ဂိုလ်ဒီလက်တွေကျင့်လို့အောင်မြင်နိုင်တဲ့ပုဂ္ဂိုလ်ဒီရတဲ့အကျိုးကိုရနိုင်တယ်ဒီတော့မချွတ်ဧကနမသမုဒ္ဒဘုရားရှင်ဟောတော်မူတဲ့တရားဒီစင်စစ်ဧကမှန်နေစုတဲ့ဒီယုံကြည်တက်ကလေးတော့ခင်ခင်မင်းမင်းရှိဖို့တော့လိုအပ်ပါတယ်အဲ့ဒီယုံကြည်ချက်တစ်ခုကိုအခြေခံရမယ်နော်သမထဘိမှလည်းယုံကြည်ချက်ရှိရမယ်ဝိပဿနာဘိမှလည်းယုံကြည်ချက်ရှိရမယ်ဒီနေ့ခက်ကတော့ယုံကြည်ချက်တွေကတော်တော်လေးအပြော့တယ်ဘယ်လိုအပြော့တယ်လဲဆိုတော့ဒီနေ့ခက်ကဇန်ရနဲ့ခင်ဖုံးတော့ဘူးတဲ့ဇန်တရားဆိုတာကအလွန်ခက်ခဲတာလူတွေဇတ်သုံးနေတဲ့အာဟာရတွေကလည်းအလွန်အစီဩဇာတက်တွေသိအာမကောင်းတော့ဘူးရှေခင်ရှေယခင်ကလို့အစီဩတက်ဩဇာတက်သိအာမကောင်းမှုဒါကြောင့်ဒီနေ့လူသားတွေရဲ့ခန္ဓာကိုယ်ဒီကြန့်ခိုင်မှုသိမရှိဘူးဇန်တရားဒီအထုတ်တယ်ဆိုတာကခန္ဓာကိုယ်အလွန်ကြန့်ခိုင်မှအထုတ်လို့ရနိုင်တယ်ဟောတော့ဒီလိုအဆိုးလေးကြည့်လာအဲ့ဒီအဆိုးကိုကြည့်လိုက်လို့ရှိရင်ဒီအာနာပါနကမ္မဋ္ဌာန်းကိုပဲဖြစ်စေဇန်ရနိုင်တဲ့ကမ္မဋ္ဌာန်းကိုပဲဖြစ်စေအထုတ်ခဲ့ရင်ဇန်ကိုရနိုင်ပါတယ်ဆိုတဲ့ယုံကြည်ချက်သူ့မှာရှိသေးသလားမရှိတော့အပြော့နေနော်ယုံကြည်ချက်တွေကအပြော့သွားပြီဆိုလို့ရှိရင်စိတ်ဓာတ်မှစွန့်အင်တစ်ခုယုံနဲ့မသွားဘူးလားယုံနဲ့သွားပြီစွန့်အင်မပြည့်ပါတော့ယုံကြည်ချက်မရှိတဲ့အခါကျတော့ကြိုးစားမှုလည်းမလုပ်ပြန်ဘူးကြိုးစားအထောက်မှုဇန်ရအောင်လည်းမကြိုးစားတော့ဘူးဆိုတော့ဝိရိယကလည်းယော့မသွားဘူးလားယော့သွားပြန်တယ်တတိဇန်ရလို့တဲ့အယုံနေကမ္မဋ္ဌာန်းတွေကိုအမှတ်ရဖို့ပွားများမှုအထောက်မှုဆိုတဲ့တတိလည်းမရှိဘူးသမာဓိဇံရနိုင်တဲ့ကမ္မဋ္ဌာန်းအယုံအပေါ်နဲ့စိတ်တည်ကြည်မှုဆိုတာလည်းမရှိဘူး။ပညာဇံရနိုင်တဲ့အယုံကိုထိုးထိုးထွန်းထွန်းရှင်းရှင်းလင်းလင်းသိတတ်တဲ့ပညာကလည်းမရှိတော့ဘူး။မဒါဝရိယတတိသမာဓိပညာဆိုတဲ့ဒီဇောအင်းကြီး၅ခုကမရှိတဲ့အချိန်ကကြတော့စိတ်ဓာတ်မှာထက်မြက်နေတဲ့တကုအာနိသင်ကိဉ္ဝပါအောင်မလား။မကိဉ္ဝဘူးဘာဖြစ်လို့လဲ။တဒဝရိယတတိသမာဓိပညာဒီငါးခုကိုဗလငါးဓာန်ဆိုပြီးခေါ်တယ်စိတ်တည်းရဲ့စွန့်အင်ကြီး900ပဲဒီစွန့်အင်ကြီး900ကယောနဲ့သွားပြီဆိုတော့ဇန်နဲ့ပတ်တယ်လို့ပါရအောင်မလားမရတော့အာထုံမဲ့ပုဂ္ဂိုလ်ကဘုရားရှင်ရဲ့တရားအပေါ်၌သို့မဟုတ်ဘုရားရှင်အပေါ်၌သို့မဟုတ်ဘုရားရှင်ရဲ့တပည့်တော်ကရဲ့အပေါ်၌မချွတ်ဧကံမှန်တယ်ဆိုတဲ့ယုံကြည်ချက်ရှိဖို့တော့လိုအပ်ပါတယ်မချွတ်ဧကံမနဲ့ဆိုတာကပုထုဇဉ်တန်ခါနဲ့ပတ်သက်လို့တော့ပုထုဇဉ်တန်ခါကိုတော့မဆွလို့ပါဘူးနော်အရိယာတန်ခါတော်ကိုသာအထုသဖြင့်ရည်ညွှန်းထားပါတယ်နောက်တစ်ခါဝိပဿနာပိုင်းပြန်ကြည့်လိုက်ပါဦးတရားအထုခုတဲ့ပုဂ္ဂိုလ်တွေဒီပြိဿထဲမှာလည်းတော်တော်များများရှိကောင်းရှိပါလိမ့်မယ်ဘုရားဟောတဲ့ယုတ်ကဘယ်လောက်ရှိတဲ့ယုတ်28ပါးရှိပါတယ်အဲ့ဒီယုတ်28ပါးဒီဘယ်လိုအနေထားအဖြစ်ဖြစ်တယ်လို့မြင်တော့ယုတ်ကလခေါ်တဲ့အမှုံလေးတွေအနေနဲ့ဖြစ်တယ်ဒီယုတ်ကလအမှုံတစ်ခုတစ်ခုဒီဒီနေ့သိမ့်ပါလောကမှာသုံးလုံးနေတဲ့အတွန်နဲ့တော့အစာပေါင်းများစွာသိမ့်မယ်လို့ယူဆရပါတယ်နော်အဲ့ဒီယုတ်ကလကလေးတွေကပေါ်ပြီးတဲ့နဲ့ချက်ချင်းပြက်တယ်အလွန်လှလင်းမြန်မြန်ကြီးဖြစ်ပြက်နေတယ်အလွန်လှလင်းမြန်လှလင်းမြန်မြန်ကြီးဖြစ်ပြက်နေတဲ့ဒီယုတ်ကလတွေဒီယုတ်ကလတာဖြစ်ပါတယ်ပရမတ်ယုတ်အစ်စ်မဟုတ်သေးဘူးအဲ့ဒီယုတ်ကလတစ်ခုတစ်ခုမှာပထဝီအာဘောတေဇောဝါယောအစဉ်အနယတဩဇာစသည်ဖြင့်သဘောတရားလေးတွေရှင်းမျိုးတခဏတရား9မျိုး10မျိုးအထိရှိအဲ့ဒီသဘောတရားလေးတွေကသာပရမယုတ်အစဉ်ဖြစ်ပါတယ်အဲ့ဒီယုတ်တရားတွေကဒါဘုရားဟောတဲ့ယုတ်မျက်စိနာနာလျာကိုနှလုံးဆိုတဲ့ဒွါရ6ပါးဇာမင်းမင်းကြီးဖြစ်တဲ့လည်းတွားရေအစရှိတဲ့32ခုထာတာအဲ့ဒီမှာရှိတဲ့ယုတ်တွေကိုသတိရကြသိသိတတ်မယ်ဆိုလို့ရှိရင်တော့ယုတ်28ပါးစုံကြီးတွတ်တတ်ပါတယ်ဒီတော့အဲ့ဒီယုတ်တရားနေတည်ဘုရားဟောတဲ့ယုတ်ဒီဘုရားဟောတဲ့ယုတ်ကိုသာဝကတည်းဘယ်လိုမှရှုလို့မရဘူးဆိုတော့ဒါ
ဘုရားဟောတဲ့တရားအပေါ်နဲ့ယုံကြည်ချက်တရားတရားရှိသေးလားမရှိတော့ဒါပေမဲ့ဖြည့်စည်းလေးတစ်ခွက်တော့သူတို့ကတိုက်ပြီးပါတယ်ဘယ်လိုဖြည့်စည်းတိုက်ပြီးလဲဘုရားဟောတဲ့ယုတ်ကသဗ္ဗညောသမန္တဗုဒ္ဓဘုရားရှင်တို့ရဲ့အရာသာဖြစ်ပါတယ်သာဝကရိရဲ့အရာမဟုတ်ပါဘူးဆိုပြီးဒီတကားပြောတယ်အဲဒီလိုဖြည့်စည်းတိုက်တဲ့ပုဂ္ဂိုလ်တွေကိုဘုန်းကြီးကမေးကြည့်တယ်ကဲကောင်းပြီသဗ္ဗညောသမန္တဗုဒ္ဓဘုရားရှင်တို့ရဲ့အရာသာဖြစ်ပါတယ်ဆိုပြီးတော့မြတ်စွာဘုရားဘယ်မှာဟောထားတယ်လဲမေးလိုက်တဲ့အချိန်ကကျတော့ဘယ်မှမမဟောဘူးဒါဖြင့်ပါဠိတော်မှာမပိုင်အတေကရတိကာရီမှာကောဖွင့်ဆိုထားတာရှိသလားလို့မေးပြန်တော့လည်းမရှိဘူးတဲ့။ဒါဖြင့်ဘာကြောင့်ပြောနေတယ်လဲလို့မေးတော့ဒါကအာသရိယဝါဒပါတဲ့။ဆရာသမားအစဉ်အဆက်ပြောလာတဲ့စကားပဲ။ဒီတော့ဥစ္စေတို့ကဘုရားဟောကိုပဲအနည်းကအလေးကလေးပြုအပ်မှလား။ခုနကအာသရိယဝါဒဆိုပြီးတော့ဆရာတွေကိုလက်ညှိုးထုတ်ပြီးပြောနေတဲ့ပုဂ္ဂိုလ်ရဲ့စကားကိုပဲအမှန်ယူရမလား။ဒါကစဉ်းစားရမယ်နော်။ဘုမင်းလည်းပြောရင်ဘုရားဟောကိုအမှန်ယူရမလား၊ဆရာအပြောကိုအမှန်ယူရမလားလို့မေးရင်ဒကာကြီးတွေဘယ်လိုသဘောကျကြလဲ။ဘုရားဟောကိုအမှန်ယူရင်တော့ဘုရားအပေါ်ယုံကြည်ချက်ရှိဖို့တော့မလိုဘူးလား။ဒါစိတ်ရဲ့စွန့်အင်တစ်ခုပဲ။ဘုရားအပေါ်ယုံကြည်ရမယ်၊ဘုရားဟောတဲ့တရားကိုယုံကြည်ရမယ်။ဘုရားဟောတဲ့တရားကိုကျင့်တဲ့အတွက်သိတော်မူ၊မြင်တော်မူတဲ့အရှင်သာရိပုတ္တရာ၊ရှင်မောဂ္ဂလာအစရှိတဲ့မထေရကြီးမထေရကျော်အရိယသူတော်ကောင်းတွေအပေါ်မှာယုံကြည်ချက်ရှိဖို့တော့လိုအပ်တယ်။မြေမောင်ခင်မှာရှိနေတဲ့မိမိတို့မြင်တဲ့နေရတဲ့ပုရောဟိတ်သံဃာတွေအပေါ်မှာမယုံကြည်ဘူးဆိုဘာမှမဖြစ်ပါဘူးဒါနော်သိတော်မူမြင်တော်မူတဲ့ဒီအရိယသံဃာရှိတယ်ဆိုတဲ့ဒီအချက်လောက်တော့လက်ခံဖို့လိုအပ်နေတယ်နော်အဲ့ဒီယုံကြည်ချက်တည်းစိတ်ရဲ့စွန့်အင်ကြီးတစ်ခုဖြစ်တယ်တရားတရားနောက်တစ်ခုတရားတရားတစ်ခုထပ်ပြောဦးမယ်ဒီလိုအလိုပြောခဲ့ပြီးပြီဘုရားဟောတဲ့နန္တရားကဘုရားရှင်သဗ္ဗညောသမ္မာသမ္ဗုဒ္ဓဘုရားရှင်တို့ရဲ့အရာသာဖြစ်တယ်။သာဝကတွေဘယ်လို့မှမသိနိုင်ပါဘူးဆိုဒီလိုလဲပြောပြန်တယ်။နောက်တစ်ခုကလည်းဒီလောကပြောခဲ့တယ်လို့ပဲဘယ်လိုလဲ။မျက်စိတမိလျက်ပြအတွင်းမှာအကျဉ်းဂရေတိသိမကဖြစ်ပြီးပြက်နေတဲ့ဒီနန္တရားတွေကိုဘယ်လိုရှုမလဲဆိုပြီးဂရေတိသိနဲ့လည်းဂိုင်းပြီးပေါက်ပြန်တယ်။ပေါက်ပြန်လိုက်တဲ့အချိန်ကကျတော့ဘုရားဟောတဲ့နန္တရားအပေါ်၌ဘုရားဟောတဲ့နန္တရားတွေကိုဘုရားရှင်ကရှုရမယ်လို့ဟောထားတယ်။ဘုရားဟောတဲ့ဒီရှုွက်ကိုယုံကြည်တဲ့တရားတရားစွန့်အင်ကိုရှိသေးလားမရှိတော့ဘူး။ဘာဝကရီနဲ့မဆိုင်ဘူး။သဗ္ဗညောသမဏမုဒ္ဓဘုရားရှင်နဲ့သာဆိုင်နေဆိုပြီးဒီလိုတွန့်ဖယ်ထားလိုက်တော့ဘုရားဟောတဲ့နန္တရားအပေါ်၌ဘာဝကရီရှုလို့ရပါတယ်ရှုရမယ်ဆိုတဲ့ဘုရားဟောဒီတရားတွေအပေါ်၌ယုံကြည်ချက်မရှိတော့ဘူး။တရားတရားညော့သွားပြီ။တရားစွန့်အင်ညော့သွားပြီ။ဒီတော့ယုတ်တရားလည်းရှုလို့မရဘူးနန္တရားလည်းရှုလို့မရဘူးဆိုတော့ယုတ်နံပရမတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာဤသုံးသတင်းပြီးဝိပဿနာရှုရမယ်ဆိုတဲ့ဘုရားဟောအပေါ်၌လည်းယုံကြည်ချက်ရှိသေးလားမရှိတော့စွန့်အင်ညော့သွားတယ်။စွန့်အင်ညော့သွားတဲ့ပုဂ္ဂိုလ်ကဒီဘုရားဟောတဲ့ယုတ်ကိုသိအောင်ကြိုးစားအထုတ်မယ်ဆိုတဲ့စိတ်ထားဘုရားဟောတဲ့နန္တရားတွေကိုငါသိအောင်ကြိုးစားအထုတ်မယ်ဆိုတဲ့စိတ်ထားလုံးဝဝိရာတွေကိုရှိအောင်မလားမရှိတော့ဘူးဝိရိယကလည်းညော့သွားပြန်တစ်ချက်နောက်တစ်ခုအများအပြည့်ပေါ့လေဝိပဿနာရှုနေတဲ့ပုဂ္ဂိုလ်တော်ခံများများကအတိတ်ကဖြစ်ပြီးမရှိတော့ဘူးမရှိတာဘယ်လိုရှုမလဲအနာဂတ်ကမဖြစ်မှာမဖြစ်သေးတာမဖြစ်သေးတာဘယ်လိုရှုမလဲလို့ဒီလိုပယ်ချလိုက်တယ်ဒါပေမဲ့ဒီလောကဘုန်းကြီးပြောခဲ့တဲ့အနန္တလက္ခဏသုတ်တံပေါ့လေနည်းနည်းဒီလိုသုတ်တံနေຢານແນ່ຊີ້ປີດໍພະຍາຫໍດີນາດໍດີມາຖິນໆຊ້າໆຊິບາໄດ້ເນາະປິນຊະວະກິງາອຸກໍຂະນະງາບໍກໍນິດສາລະອະນິດສາລະດຸກຂະລະທຸກຂະລະອັດດາລະອະນັດດາລະມີແດ່ອຈິນກາມາອະນິດສາດຸກຂະອະນັດດາພິຈົ້ງອະພິໄປໄລດໍພະຍາຊິນກະຍັງກິສີຣຸບາອະຕິດານະກະດະປິສຸບານັນສັດທີພິອະຕິດາກະປິສຸບານອິດສັດດະໄພດະສັດທີພິດິເສດຈະມິໂຍດາຈະພິດີດີແດ່ອຸປະດັນແດ່ຂະນະງາບາດີກໍအနိစ္စဒုက္ခအနတ္တလက္ခဏာဤသုံးထံတင်ပြီးတော့ဝိပဿနာရှုဖို့ဘုရားကအတိအကျဟောထားပါတယ်နော်အဲဒီလိုအတိအကျဟောထားပါလျက်အတိတ်ဆိုတာကဖြစ်ပြီးပြီမရှိတော့ဘူးမရှိတော့ဘယ်လိုရှုမလဲအနာဂတ်ဆိုတာကမဖြစ်သေးဘူးမဖြစ်သေးတော့ဘယ်လိုရှုမလဲဆိုပြီးဒီလိုဝေဖန်ကြတယ်အဲဒီစကားလုံးနဲ့ပယ်ချလိုက်တော့ဘုရားဟောဒေသနာလဲအပင်ခံရတဲ့စဉ်းနဲ့မှပါသွားတယ်ဘာသွားလိုက်တဲ့အချိန်ကကြတော့ဘာဖြစ်လာသလဲ
အတိတ်ကိုရှုကံမဲ့အနာဂတ်ကိုရှုရမယ်အတိတ်ကိုရှုလို့အတိတ်ခန္ဓာငါးပါးကိုရှုလို့ရတယ်အနာဂတ်ခန္ဓာငါးပါးကိုရှုလို့ရတယ်ဆိုတဲ့ဒီယုံကြည်ချက်ကသူ့မှာရှိသေးလားမရှိတော့ဘူးပျောက်သွားပြီသရတရားကညော့မသွားဘူးလားညော့သွားတယ်အတိတ်ခန္ဓာငါးပါးကိုသိအောင်ကြိုးစားအထုတ်မယ်အနာဂတ်ခန္ဓာငါးပါးကိုသိအောင်ကြိုးစားအထုတ်မယ်ဆိုတဲ့လုံလဝိရိယကိုရှိအောင်မလားမရှိတော့ဘူးဝိရိယလည်းညော့သွားပြီနော်အဲဒီလိုညော့သွားတဲ့အတွက်ဘာဖြစ်လဲအတိတ်ခန္ဓာငါးပါးတို့ရဲ့အစိပ်ပိုင်းတစ်ခုဖြစ်တဲ့အတိတ်ခန္ဓာငါးပါးထဲမှာအကျုံးဝင်နေတဲ့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုတဲ့အတိတ်အကြောင်းတရားတွေကြောင့်ပိစုံဗန်ခန္ဓာငါးပါးတို့ရဲ့အစိပ်ပိုင်းဖြစ်တဲ့ပိစုံဗန်ခန္ဓာငါးပါးထဲမှာအကျုံးဝင်နေတဲ့ဝိညာဉ်ဏယောသလရဏဖတ်တာဝေဒနာဆိုတဲ့အကျိုးတရားငါးပါးထင်ရှားဖြစ်တာလည်းသိရောမလားမသိတော့ဘူးဘာဖြစ်လို့လဲအတိတ်ကိုမရှုကောင်းဘူးဆိုတဲ့ပုံသေးမှုကိုလက်ခံထားတယ်နောက်တစ်ခါဝိသုဘခန္ဓာငါးပါးတို့ရဲ့အစိပ်ပိုင်းဖြစ်တဲ့ဒီဘဝမှာထူထောင်လိုက်တဲ့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်အနာဂတ်ခန္ဓာငါးပါးတို့ရဲ့အစိပ်ပိုင်းဖြစ်တဲ့နောအနာဂတ်ခန္ဓာငါးပါးထဲမှာအကျုံးဝင်နေတဲ့ဝိညာဉ်ဏယောသလရဏဖတ်တာဝိညာဉ်ခေါ်တဲ့အကျိုးတရားငါးပါးထင်ရှားဖြစ်တာကိုလည်းသိရောမလားမသိတော့ဘူးဘာဖြစ်လို့လဲရှုမရဘူးလို့သူကလက်ခံထားတယ်အဲဒီလိုလက်ခံလိုက်တဲ့အတွက်ဒီကြောင်းကျိုးဆက်နွယ်နေတဲ့ပရိစ္ဆေသမုပ္ပါဒသဘောတရားကြီးကိုသိရောမလားမသိတော့ဘူးမသိတဲ့အချိန်ကကြတော့ဒီကြောင်းကျိုးဆက်နေတဲ့ပြိဿသမုပ္ပါသဘောတရားအပေါ်၌သာဝကများရှုလို့ရပါတယ်ဆိုတဲ့ယုံကြည်ချက်တွေကသူ့မှာရှိအောင်မလားမရှိတော့ဒီကြောင်းကျိုးဆက်နေတဲ့ပြိဿသမုပ္ပါသဘောတရားတွေကငါကိုယ်တိုင်သိအောင်ကြိုးစားအထုတ်မယ်ဆိုတဲ့လုံလဝိရိယတွေကရှိအောင်မလားမရှိတော့ဘူးတဏ္ဍဆိုတဲ့စွန့်အင်ကြီးလည်းယောနေသွားတယ်ဝရိယဆိုတဲ့စွန့်အင်ကြီးလည်းယောနေမသွားဘူးလားယောနေသွားတယ်အဲ့တော့ဒီသဏ္ဍာန်နဲ့ဝရိယမရှိတဲ့အတွက်အတိတ်ခန္ဓာငါးပါးကိုအမှတ်ရတဲ့တတိအနာဂတ်ခန္ဓာငါးပါးကိုအမှတ်ရတဲ့တတိကျောင်းကျွတ်ဆက်နေတဲ့ပြိဿသမုပ္ပါဒသဘောတရားတွေကိုအမှတ်ရတဲ့တတိကိုရှိအောင်မလားမရှိတော့ဘူးတတိဆိုတဲ့စွန့်အင်းကြီးလည်းယော့သွားတယ်နောက်တစ်ခုအတိတ်ခန္ဓာငါးပါးတို့အတိတ်ခန္ဓာငါးပါးတို့ရဲ့အနိစ္စအခြင်းအရသို့မဟုတ်ဒုက္ခအခြင်းအရသို့မဟုတ်အနတ္တအခြင်းအမှကောင်းစွာတည်နေတဲ့သမာဓိအနာဂတ်ခန္ဓာငါးပါးတို့ရဲ့အနိစ္စအခြင်းအရာသို့မဟုတ်ဒုက္ခအခြင်းအရာသို့မဟုတ်အနတ္တအခြင်းအရာမှာကောင်းစွာတည်နေတဲ့သမာဓိ။ကြောင်းကျိုးဆက်နွယ်နေတဲ့ပြိဿသမုပ္ပါအင်္ဂဉ္ဇတို့ရဲ့အနိစ္စအခြင်းအရာသို့မဟုတ်ဒုက္ခအခြင်းအရာသို့မဟုတ်အနတ္တအခြင်းအရာမှာကောင်းစွာတည်နေတဲ့သမာဓိ။အဲ့ဒီသမာဓိစွန့်အင်ကြီးကိုရအောင်မလား။မရတော့ဘူး။အတိတ်ခန္ဓာငါးပါးကိုထိုးထွင်းသိတတ်တဲ့ဝိပဿနာပညာ။အနာဂတ်ခန္ဓာငါးပါးကိုထိုးထွင်းသိတတ်တဲ့ဝိပဿနာပညာ။ပိစုတ်ပံယုံနာဘုရားဟောတဲ့ယုံနာလည်းရှုမြာဘူးလို့လက်ခံထားတဲ့အတွက်ပိစုတ်ပံယုံနာကိုထိုးထွင်းသိတတ်တဲ့ပညာအဲ့ဒီပညာတွေကိုရှိအောင်မလားမရှိတော့အတိတ်ကြောင့်တရားကြောင့်ပိစုတ်ပံအကျိုးတရားဖြစ်ပုံပိစုတ်ပံအကြောင်းတရားကြောင့်အနာဂတ်အကျိုးတရားဖြစ်ပုံဆိုတဲ့ကြောင့်ကျိုးဆက်နေတဲ့ပိဿသမုပ္ပါသဘောတရားတွေကိုထိုးထွင်းသိတတ်တဲ့ပညာကိုရှိအောင်မလားမရှိတော့ထိုယုံတရားနဲ့တရားအကြောင်းတရားအကျိုးတရားတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုထိုးထွင်းသိတတ်တဲ့ဝိပဿနာပညာကိုရှိအောင်မလားမရှိတော့တဏ္ဍာဝရိယတတိသမာဓိပညာစိတ်ဓာတ်ရဲ့ဇွန့်အင်ဂျီ၅ခုအကုန်လုံးပျက်စီးမသွားဘူးလားပျက်စီးသွားတယ်။ဘာကြောင့်ပျက်စီးရလဲ။အယူအဆတစ်ခုလွဲချော်သွားတယ်နော်။အယူအဆတစ်ခုလွဲချော်တာနဲ့တဏ္ဍာဝရိယတတိသမာဓိပညာဆိုတဲ့ဗလ၅ဌာန်ဇွန့်အင်ဂျီ၅ရပ်တည်အလုံးပျက်စီးမသွားနိုင်ဘူးလားပျက်စီးသွားနိုင်တယ်။ဒါပေမဲ့လို့အဲ့ဒီစွန့်အင်ကြီးငိုင်းရကိုသာပြည့်စုံအောင်ကြိုးစားအထုတ်ပါစိတ်ဓာတ်မှာတကောအနိတိနေထမြက်လာတယ်ညီတော်စိတ်ဓာတ်မှာတကောအနိတိနေကိန်းဝလာရင်အတွက်စွန့်အင်ကြီးမှာတဲ့စိတ်ဓာတ်တခုဖြစ်ပေါ်လာရင်အတွက်မိမိတို့ရဲ့စိတ်ဓာတ်ကိုဗဒဝရိယသတိသမာဓိပညာဆိုတဲ့ဒီစွန့်အင်ကြီးငိုင်းရပေါ်လာအောင်ကြိုးစားအထုတ်တက်ဖို့တော့မလိုဘူးလားလိုရတယ်အဲ့ဒီအပိုင်းမှာကိုဘုရားရှင်ကလေးနေတဲ့ကဘာတိတိုင်းတိုင်းဒီစွန့်အင်ကြီးတွေကိုစိတ်ဓာတ်ကိုစိတ်ဓာတ်မှာတကောအနိတိထင်မြက်လာအောင်ဒီစွန့်အင်ကြီးငရကိဝလာအောင်ထုံမှန်းထားပါလေဘုရားဖြစ်တော်မူတဲ့ဒီဘဝမှာလည်းပဲမိမိရဲ့စိတ်ဓာတ်ကိုသဒ္ဒဝရိယသတိသမားတိပညာခေါ်တဲ့ဗလငါဒစွန့်အင်ကြီးငရနဲ့ပြည့်စုံအောင်ကြိုးစားအထုတ်ပြီးဖြစ်သွားတယ်ဘဝဒီမှာနေမှာအထုတ်တိတ်တော့ရောက်သွားတယ်
အရတမေညာရတဖူညာရရှိတဲ့အချိန်ကမှဒီပလငါတဲ့စွန့်ကြီးငါရတဲ့အထွတ်အထိပ်ဆိုရရှိသွားတယ်။ဒီလိုစိတ်တန်တွေကိုစွန့်အင်းကြီးငါရဖြင့်ထုံမှန်းထားတဲ့အတွက်ခုလိုနန္ဒဂိရိစင်းနဲ့တွေ့လိုက်တဲ့အချိန်ကမှဒီစွန့်အင်းတွေကိုပြန်ပြီးတော့အသုံးချတာပဲနော်။အသုံးချလိုက်တဲ့အချိန်ကမှတော့ဒီစွန့်အင်းကြီးမအောင်ပြုလို့တဲ့အပိုင်းမှသမထပိုင်းဝိပဿနာပိုင်းကန္တနှစ်ခုရှိတယ်။နဂုတ်ကြီးတဲ့အနေကဒီနန္ဒဂိရိစင်းနဲ့တွေ့လိုက်တဲ့အချိန်ကမှဘုရားရှင်ကသမထပိုင်းဖြစ်တဲ့ကမ္မထံ40တည်းကမေတ္တာကမ္မထံကိုပြန်လည်ပြီးတော့ကောက်ပြီးတော့ရှုပွားသုံးသပ်တော်မူပါれ။အဲဒီတော့မေတ္တာကမ္မထံကိုရှုပွားသုံးသပ်တဲ့အပိုင်းမှာဘုရားရှင်ကစိတ်ဓာတ်ကိုနိုင်နှင်းထတော်မူတဲ့တရောကောင်းဖြစ်ခြင်းကြောင့်တရောဝါအလုံးအပေါ်၌ဖြန့်ကျက်ပြီးပွားများထတဲ့မေတ္တာကဝိဖာရတကုအာနိသင်ထည့်မြည်ပြီးကြီးမားတဲ့မေတ္တာဓာတ်ဖြစ်တယ်။တကုအာနိသင်ကြီးမားနေတဲ့ဒီမေတ္တာဓာတ်ကိုပွားများပြီးတဲ့အချိန်ကကြတော့မှတရဝအလုံးအပေါ်မှာဖြန့်ကျက်တဲ့မေတ္တာကိုရုပ်သိမ့်ပြီးတော့နာလာဂိရိစင်တူဒီကိုအာယုံယူပြီးတော့မေတ္တာဘာဝနာရည်ချက်ပဲဖြန့်ပြီးတော့မူပါれ။နာလာဂိရိစင်ဆိုတဲ့တရဝအာယုံကိုအာယုံယူပြီးတော့မေတ္တာဇံကိုဝင်စားတော်မူတယ်။ထိုအချိန်ခါမှာဘုရားရှင်ရဲ့မေတ္တာတက်စွန့်အင်တွေကနာလာဂိရိစင်အပေါ်မှာပြန့်နှံ့သွားတယ်။စွန့်အင်ပြန့်နှံ့တာနော်။ဒီစွန့်အင်ဟာဘယ်လိုနေတယ်ဆိုတာကတော့ဒါအတိအကျပြောလို့မလွဲတဲ့သဘောရှိပါれနော်။ဓာတ်ဆိုတော့ကုတတ်တဲ့သဘောရှိတယ်မိဘရဲ့မေတ္တာသာသမီအပေါ်မှာမကူးလားကူးနေတယ်အဲ့ဒီမေတ္တာတက်ကုသာသမီအပေါ်မှာကူးလို့ဆက်ဆံနေတဲ့ဒီမေတ္တာတက်ကဘယ်လိုနေလဲလို့ပြောရင်တော့ဘယ်လိုအကောင့်ထဲပေါ်ပြီးပြောလို့ရမလဲမရနိုင်ဘူးနော်ဒါပေမဲ့မေတ္တာတက်စွမ်းအားရှိသလားမရှိဘူးလားလို့မေးရင်ရှိတယ်နော်အဲ့ဒီပုံစံတိုင်းမဲ့ဒီနေရာမှာဘုရားရှင်ကဒီမေတ္တာတက်ရဲ့စွမ်းအင်ကိုအသုံးပြုတယ်အသုံးပြုတော့ဘုန်းကြီးဒီနေရာမှာဇာတ်ကြောင်းလေးတွေပြောလာတာလည်းများတော့လုပ်ငန်းခွင်လေးအကြောင်းကိုနည်းနည်းထပ်ပြောချင်ပါတယ်နော်။ဘုန်းကြီးကလည်းတူနဲ့တူခုလိုခိတ္တခဏတွေ့တယ်အချင်းကလေးအချင်းခါရင်းမှတရဝတူဒီတရဝတူတူတယောက်အပေါ်နဲ့မေတ္တာတက်ကလေးတွေဂိမ်းဝတ်စေခြင်းလို့ဒီလိုဒီလုပ်ငန်းခွင်ကိုတင်ပြခြင်းဖြစ်ပါတယ်နော်။ဒီတော့မေတ္တာကမ္မထံကဲတပြီးတော့လည်းတကူအနိသင်ကြီးမားနေတဲ့မေတ္တာကမ္မထံပေါ်ခြင်းနဲ့ဆိုရင်ဘယ်လိုလုပ်မလဲ။ပေါ်တဲ့ဤတွေကတော့အမျိုးမျိုးရှိကောင်းရှိပါလိမ့်မယ်နော်။အမျိုးမျိုးရှိတယ်ဆိုတာကတော့ကမ္မထာ40ခုကျွမ်းကျင်တော်မူတဲ့တရောကောင်းတွေဘုရားရှင်လက်ထက်ကလည်းရှိကြပါတယ်။ဘုခင်မှာလည်း40လုံးမဟုတ်တော့အထိုက်လျောက်ကျွမ်းကျင်နေတဲ့တရောကောင်းတွေလည်းရှိကောင်းရှိနိုင်ပါတယ်။ဒီတော့ဒီလိုကမ္မအချာအချာကမ္မထာတွေမှာကျွမ်းကျင်နေတဲ့မူတဲ့တရောကောင်းတွေအဖို့ကတော့ဘယ်ကမ္မထာကိုပဲကောက်ပွားပွားသို့မဟုတ်ကမ္မထာ40လုံးကိုကျွမ်းကျင်နေတဲ့တရောကောင်းအဖို့ကတော့ဘယ်ကမ္မထာကိုပဲကောက်ပွားပွားလွယ်ကူနေတဲ့သဘောရှိတယ်။သံအထုဇအာဓိကမ္မိကပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်တော့မေတ္တာကမ္မထံကိုစပွားမယ်ဆိုရင်လွယ်ကူနေတဲ့ပုဂ္ဂိုလ်တွေလည်းရှိကောင်းရှိမယ်ခက်ခဲတဲ့ပုဂ္ဂိုလ်လည်းရှိကောင်းရှိနိုင်တယ်ပုံစံလေးတစ်ခုပြောမယ်ဒကာကြီးတွေကမေတ္တာဘာဝနာကမ္မထံပွားတော်မယ်ဆိုရင်မိမိချစ်ခင်ကြည်ညိုလေးစားနေတဲ့လိင်တူပုဂ္ဂိုလ်တို့ကိုရွေးချယ်ရမယ်အမျိုးသမီးကအမျိုးသမီးတို့ကိုအမျိုးသားကလည်းအမျိုးသားတူကိုရွေးချယ်ရတော့မယ်။ဆရာသမားဖြစ်စေဆရာသမားကဲ့သို့လေးစားတိုက်တဲ့ကြီးညိုတိုက်တဲ့ပုဂ္ဂိုလ်ကိုပဲဖြစ်စေပထမဦးစွာရွေးချယ်ရတော့မယ်။အဲ့ဒီပုဂ္ဂိုလ်ကိုလှမ်းပြီးအာရုံယူကြည့်ပါ။သူရဲ့ပြုံးရွှင်ပြီးတော့စိတ်ချမ်းမြေ့နေတဲ့ပုံလေးကိုလှမ်းပြီးအာရုံယူကြည့်သား။အာရုံယူလိုက်တဲ့အချိန်ကမှဒီပုံလေးကညံနေမှဘလောက်ကြာကြာတည်နေတယ်လဲပြန်ဆန်းစစ်ကြည့်ပါ။ဒီပုဂ္ဂိုလ်ရဲ့ပြုံးရွှင်နေတဲ့ပုံကိုမိမိကတစ်ချိန်ကမြင်မှုခဲ့တယ်ထားထိုပုံကိုပဲတစ်ဖန်ပြန်ပြီးတော့အာယုံယူရတယ်အဲဒီလိုအာယုံယူလိုက်တဲ့အချိန်ခါမှာဒီပုဂ္ဂိုလ်ပုံပေါ်လာတဲ့အချိန်ခါမှာအယံတပုရိသောအဝေရောဟောတုအပြာပိသောဟောတုအနိကောဟောတုဒုက္ခိအတ္တနာပရိဟရတုဤသူတော်ကောင်းဒီပေယံကိမာစေစေစီယံကိမာစေကိုစီယံကိမာစေဉာဏ်ဉာဏ်မှမှာဉာဏ်ဉာဏ်သာသာဖြင့်မိမိဤခန္ဓာဝန်ကိုရွတ်ဆောင်နိုင်ပါသည်ဆိုပြီးတော့ဒီလိုမေတ္တာရေချမ်းပဲ့ဖြန့်ပြရပါတယ်အဲဒီလိုပဲ့ဖြန့်ပြလိုက်တဲ့အချိန်ခါမှာဆိုကြပါစို့အဲဒီပုဂ္ဂိုလ်ရဲ့ပုံကမိမိရဲ့အာယုန်နဲ့မှဘလောက်စွဲ့မြဲစွာကြာကြာတည်တယ်လဲအကဲခတ်ကြည့်ပါစွဲ့မြဲစွာကြာကြာမတည်ဘူးဆိုရင်တော့မိမိကဒီမေတ္တာကမ္မထံကိုတက်ရိုက်ပွားနေမယ်ဆိုရင်တော့တော်တော်လေးခက်ခဲတဲ့စိတ်နဲ့မှဝင်လိမ့်မယ်လို့သဘောပေါက်နော်အကယ်၍စွမ်းမြဲစွာတည်ခဲ့မယ်ဆိုရင်တော့ဒီမေတ္တာကမ္မထံကိုပွားများတဲ့အချိန်ခါမှာအောင်မြင်မှုလင်းလင်းမြန်းမြန်းရနိုင်တယ်လို့ပဲဆိုပါ
သို့သောများသောအဖြစ်တော့ဘုန်းကြီးလက်တွေ့ဒီနေရာမှာသုတေသနပြုပြီးယောဂီတော်များများကိုသန့်သန့်ကြည့်တဲ့အချိန်ခါမှာအာနာပါနကပဲဖြစ်စေဩဒါဒကတိုင်းပဲဖြစ်စေတခြားကမ္မဋ္ဌာန်းတစ်ခုလောက်မှာသတုဒ္ဒဇံလောက်အထိပုံမြောက်အောင်အထုတ်မှုမရှိတဲ့ပုဂ္ဂိုလ်များမေတ္တာကမ္မဋ္ဌာန်းကိုတက်ရဲ့ပေါ်ခဲ့ရင်တော့ခက်ခဲတဲ့ပုဂ္ဂိုလ်ပဲများပါတယ်နော်လွယ်ကူတဲ့ပုဂ္ဂိုလ်တော်တော်လေးနည်းအာနာပါနမှာသရုဒ္ဓဇံပေါအောင်ဖြစ်စေသို့မဟုတ်ဩရဒကတိုင်သရုဒ္ဓဇံပေါအောင်မဖြစ်စေပွားများထားပြီးတဲ့ပုဂ္ဂိုလ်ကဒီမေတ္တာဘာဝနာကမ္မဋ္ဌာန်းကိုဆက်ပြီးပွားများမယ်ဆိုရင်ရှင်းရှင်းဘာဝနာကမ္မဋ္ဌာန်းတို့ကအာကြည့်သောမြာဥပနိတ္တပစ္စယတ္တိဖြင့်ကျေစုပြုပေးနေတဲ့အတွက်နောက်တော်သောမေတ္တာဘာဝနာကမ္မဋ္ဌာန်းသည်အရှင်အဝါအကောင်းပြီးလင်းမြန်စွာအောင်မြင်မှုရနိုင်တဲ့ကမ္မဋ္ဌာန်းတစ်ခုဖြစ်တတ်ပါရဲ့နော်ရှိရှိဘာဝနာကုသိုလ်တွေကနောက်တော်သောဘာဝနာကုသိုလ်အားကြီးသောမြာဥပနိတ္တပစ္စယတ္တိဖြင့်ကျေစုပြုပေးနေခြင်းကြောင့်ပဲဖြစ်တယ်။နမူနာတစ်ခုဆိုကြပါစို့။ဒီပရိသတ်ထဲမှာအာနန္ဒမနအထုံနေတဲ့ပုဂ္ဂိုလ်တွေရှိမယ်။ကြိုးစားလိုက်တာတယပိတယတယပိတယတယပိတယကြိုးစားလိုက်တော့နော်။မိမိကလည်းတကယ်ကြိုးစားမယ်။ယန္တိစီကုမှုဝိတ္တတွေကိုလည်းဖြောက်ပြစ်နိုင်တဲ့စွမ်းအားရှိခဲ့မယ်ဆိုရင်တပတ်အတွင်းလောက်မှာဝင်လေထွက်လေအာယုန်နဲ့ဘာဝနာစိတ်ကညင်ဝတ်စွာကပ်ပြီးတော့တဖြည်းဖြည်းတီလာတယ်ဆိုကြတော့နော်။နိုင်ဝဲလောက်တီပြီးပဲထားပါတော့။နိုင်ဝဲလောက်ဝင်လေထွက်လေအာယုန်နဲ့တီလာတဲ့ပုဂ္ဂိုလ်ကနောက်ထပ်တပန်ထပ်ပြီးကြိုးစားရင်ဝိတ္တတမဝင်ပါစေနဲ့စကားသာမများပါစေနဲ့။အမျိုးသားညီလာခံကဲ့သို့ညီလာခံနေလဲမကျင်းပါပဲသာနေပါဟုတ်မလား။နီလာကံဒီလည်းမကျင်းပါပဲသာနေပါနောက်ထပ်နိုင်ွက်တော့ပြန်ရက်တတ်တဲ့သဘောရှိပါတယ်နော်အဆက်ပြီးကြိုးစားမယ်ဇွဲရှိရှိနဲ့သာကြိုးစားလိုက်ရင်နောက်ထပ်လည်းနိုင်ွက်ရဖို့တိတ်ခက်ခဲဦးမလားမခက်ခဲတော့ဘူးတရနေ့လောက်အောင်မြင်မှုရနေတဲ့ပုဂ္ဂိုလ်ကနောက်ထပ်ပြန်ပြီးကြိုးစားအထောက်လိုက်ရင်ဒီနိုင်ွက်လောက်ရဖို့တိတ်ပြီးမခက်ခဲဘူးနိုင်ွက်တဲ့ဘုံလုံးပြီးရဖို့ရန်သာတဖြည်းဖြည်းနီးကလာတဲ့သဘောရှိတယ်ဒါဘာကြောင့်လဲရှင်ရှင်ဘာဝနာကုသိုလ်တို့ကနောက်နောက်ဘာဝနာကုသိုလ်အာကြီးသောမြာဥပနိတ္တပစ္စယတ္တိဖြင့်ကျေစုပြုပေးနေလို့လို့ဒီလိုကြောင်းအကြောင်းပြထားပါလင်းကျင်မှာများကကြွန့်ကျင်လာတဲ့သဘောဖြစ်ပါတယ်နော်စိတ်ဓာတ်တွေမှာတဏှာဝရိယတတိသမာဓိပညာဆိုတဲ့စွန့်အင်တွေကိန့်ဝတ်လာတဲ့စွန့်အင်ကြီးဗလငန်းတန်ကိန့်ဝတ်လာတဲ့အတွက်ဒီစွန့်အင်ငါးရပ်ကိုဣန္ဒြေ၅ပါးလို့လည်းခေါ်ပါတယ်။ဣန္ဒြေဆိုတာကမိမိတို့ကသမထဘာဝနာကမ္မဋ္ဌာန်းကိုအားထုတ်ရင်သမထဘာဝနာလမ်းကြောင်းမှမိမိတို့ရဲ့စိတ်ဓာတ်တွေဘေးသို့တိမ့်ဆောင်းပြီးကြမတော့အောင်ထိ ंछ ုပ်ထားနိုင်တဲ့စွမ်းအင်ကြီးတွေလို့ဆိုလိုတယ်။ဒါကိုဣန္ဒြေ၅ပါး။အငယ်ရင်မိမိတို့ကဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုပွားများနေခဲ့မယ်ဆိုရင်လေဝိပဿနာဘာဝနာလမ်းကြောင်းမှမိမိတို့ရဲ့စိတ်အစဉ်ကိုဘေးသို့တိမ့်ဆောင်းပြီးကြမတော့အောင်ထိ ंछ ုပ်ထားနိုင်တဲ့စွန့်အင်ကြီး၅ရလို့ဒီလိုဆိုလိုပါတယ်။ဒါကြောင့်သူတို့ကဣန္ဒြေ၅ပါးလို့လည်းခေါ်တယ်။ဗလ၅ဓာတ်ဘု၅ပါးလို့လည်းခေါ်ပါတယ်။တဏ္ဍာဝရိယသတိသမာဓိပညာပဲ။အဲဒီတော့ဒီဘု၅ပါးကိုမိမိတို့ရဲ့ယုံနာတဏ္ဍာအစဉ်မှာကိမလာအောင်ကြိုးစားတဲ့အပိုင်းမှာသမထအပိုင်းဝိပဿနာအပိုင်းကံတ္တနှစ်ခုရှိနေတော့ခုလိုမေတ္တာဘာဝနာတစ်ခုကစွန့်အင်ကြီးမားနေတဲ့မေတ္တာဘာဝနာတစ်ခုဖြစ်ခြင်းနဲ့ဆိုရင်ဘုရားရှင်ရဲ့မေတ္တာဘာဝနာလောက်အာမကုန်းသည်ထာဥတော်စွန့်အင်အထိုက်လျောက်ကြီးမားနေတဲ့မေတ္တာဘာဝနာတစ်ခုကိုတော့ရောက်အောင်ကြိုးစားမယ်ဆိုရင်ဖြစ်နိုင်တဲ့သဘောတော့ရှိတယ်။ဘုရားရှင်ရဲ့မေတ္တာဘာဝနာကရာဂံဒေါသမောဟအစရှိတဲ့ကိလေသာအငြိကြီးတို့လူလီပေးကြံမှုလုံးဝမရှိဘူး။ချမ်းရံထမှုလုံးလုံးမရှိဘူး။အငြိအကျေးတွေအလုံးကင်းစင်နေတယ်တထောင်ငါးရာကိလေသာတို့ကိုဝါဒနာအငွေ့တန်းနဲ့တကွအကျွတ်မဲ့ပယ်ရှားပြီးဖြစ်တဲ့အတွက်ဘုရားရှင်ရဲ့မေတ္တာဘာဝနာဆိုတဲ့မာဂရိယဇောစိတ်အစဉ်တို့သည်သို့မဟုတ်မေတ္တာဇန်စိတ်အစဉ်တို့သည်ကိလေသာတို့မှအဝေးကြီးဝေးနေတဲ့စိတ်အစဉ်တွေဖြစ်တဲ့အတွက်အလွန်စွမ်းအင်ကြီးမားနေတဲ့မေတ္တာဘာဝနာဖြစ်ပါတယ်ဒီတော့ဒီလောက်စွမ်းရင်မကြီးမားတော့လေကုပုရုဇဉ်လူသားတော်အနေနဲ့လေဒီမေတ္တာဘာဝနာကမ္မဋ္ဌာန်းကိုစီးပြန်ခဲ့မယ်ဆိုလို့ရှိရင်တော့စွမ်းရင်အထိုက်အလျောက်ကြီးမားနေတဲ့မေတ္တာဘာဝနာတစ်ခုတော့ဖြစ်နိုင်တယ်။ကဲဘုန်းကြီးဒီနေ့ကမေတ္တာဘာဝဘုံကိုဘုန်းကြီးကတော့
ဒီနေရာမှာသင်ကြားပြီးတဲ့အတိုင်းပေါ့လေအာနာပါနနဲ့ပဲဖြစ်စေသို့မဟုတ်ဓာတ်ကြီးလေးပါးနဲ့ပဲဖြစ်စေစတင်ပြီးတော့တမာတိကိုထထောင်ခိုင်းပါတဲ့အာနာပါနကပဲစကြလို့ဆုံးကြလို့နော်ဝင်လေထွက်လေထိမှုထင်ရှားတဲ့နာတိပြသို့မဟုတ်အထက်နှုတ်ခမ်းမှာဘာဝနာစိတ်ကလေးကိုညှောစွာကပ်ပြီးဒီနေအောင်ပထမကျိုးစားရတယ်အဲဒီလိုကျိုးစားလိုက်တဲ့အချိန်ခါမှာစိတ်ဓာတ်ကြီးပြတ်လို့ရင်တော့ရေတွက်တဲ့ကရဏာတိကိုအသုံးပြုပါဆိုပြီးသင်ပေးထားတယ်နော်ဝင်လေထွက်လေနှစ်ခုပေါင်းကို1ဝင်လေထွက်လေနှစ်ခုပေါင်းကို2တက်ကနေ8အထိလောက်ရေတွက်ကြည့်အဲဒီလိုရေတွက်တဲ့အပိုင်းမှာတက်က8အထိငါစိတ်ဘယ်မှမထွက်စီရနောက်ထပ်လည်းတက်က8အထိဘယ်မှမထွက်စီရဆိုပြီးစိတ်ကိုခတ်တင်းတင်းထပ်ပြီးရေတွက်ရတယ်တချို့ကရေတွက်လို့ရှင်းရင်စိတ်ကမငြိမ်ဘူးပြောကြတယ်ရေတွက်ရင်မငြိမ်မဲနဲ့ဝင်လေထွက်လေလို့စိုက်ပြီးရှုရင်ပိုပြီးငြိမ်တယ်လို့ပြောရင်အဲ့ဒီတန်းရှုပါမရေတွက်ဖက်နဲ့ရှုပါဘာမှမဖြစ်ဘူးနော်အဲ့လိုရေတွက်တဲ့အပိုင်းမှာလည်းကန္တနှစ်ခုတော့ရှိပါတယ်။တချို့တွေကရေတွက်နေနေစိတ်ကတိတ်အထွက်များတဲ့အတွက်ဝင်လေထွက်လေတွေကိုဝင်လေတက်ထွက်လေတက်အတော့မဟုတ်ဝင်လေတက်တက်တက်ထွက်လေလည်းတက်တက်တက်အစသည်ဖြင့်ဒီလိုရေမယ်ဆိုရင်ရေလို့ရသလားဆိုပြီးဒီနေ့မင်းကွန်းတစ်ခုမေးလာတယ်။ရပါတယ်နော်။ဒါကတော့ကြိုးစားရတာလေမကြီးနဲ့မကြီးနဲ့ဟုတ်တယ်မလား။ပုဂ္ဂိုလ်တူရဲ့ပါရမီနဲ့အကျံပုဂ္ဂိုလ်တို့ရဲ့ပါရမီကမတူညီတော့သူတို့မှအခက်ခဲဆိုတော့ရှိတတ်ပါတယ်နော်ရေတွက်တဲ့ဤမှာစပန်းချင်းသမားရေတွက်တဲ့ဤတစ်ခုအထက်ကရကဖော်ပြထားပါတယ်စပန်းချင်းတဲ့ပုဂ္ဂိုလ်တွေကတင်းနှောင်းတဲ့ကိုစပန်းထစပြီးထဲ့တဲ့အချိန်ကစပြီးတော့တင်းနှောင်းပြည့်ပြီးတော့နောက်ထပ်လောင်းတင်းနှောင်းကိုသွားပြီးတော့တွန်လိုက်တယ်အဲ့တွန်တဲ့အချိန်အထိစပြီးစပန်းထဲ့တဲ့အချိန်ကနေတွန်တဲ့အချိန်ထိတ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 ိဒီလိုပဲရေနေတယ်လောင်းပြီးပြီစပန်းတောင်းထဲမှာမရှိတော့ဘူးဆိုနောက်တစ်ခါပြန်ချင်းပြန်တယ်စချင်းတဲ့အချိန်ကနေစပြီးတောင်းပြည့်တောင်းပြည့်ပြီးတော့နောက်ထပ်ပြန်လောင်းတဲ့အထိနှင်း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 ဟောသူကဒီလိုရေတွက်တယ်အဲ့ဒီပုံစံအတိုင်းပဲတဲ့ယောဂီပုဂ္ဂိုလ်ကစိတ်တွေကသိအထွတ်များနေပြီဆိုလို့ရှိရင်အဲ့ရေတွက်တဲ့ကဏ္ဍနည်းကိုစပန်းချင်းတဲ့ဤစနစ်ကိုအသုံးပြုပြီးတော့တစ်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 နှင်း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 စသည်ဖြင့်ရေတွက်နိုင်တယ်ဆိုပြီးဒီလိုလေးဖော်ပြထားပါတယ်နော်ကြိုက်တယ်လို့ရေတွက်ပါမရေတွက်မှစိတ်ကပုံညင်နေဆိုလို့ရှိရင်လည်းမရေတွက်ဖက်နဲ့လည်းရှုနိုင်ပါတယ်။အဲဒီလိုရှုလိုက်တဲ့အချိန်ကမှဘာဝနာစိတ်ကရေတွက်တဲ့နည်းနဲ့ပဲဖြစ်စေမရေတွက်ဖက်နဲ့ပဲဖြစ်စေဝင်လေထွက်လေအာယုံနဲ့ဘာဝနာစိတ်ကနာယဝေဒနာဤနိဗ္ဗာန်လောက်တည်လာပြီဆိုလို့ရှိရင်တော့အဲ့ဒီမှာရေတွက်ခြင်းနည်းကိုဆွတ်လို့ပြီးတော့မလုပ်ရမလဲ။ဝင်လေထွက်လေအာယုံမှာစိတ်ကလေးစိုက်ထားပြီးတော့အသက်ရှူနှင်းရင်လည်းနှေးတဲ့အတိုင်းတောက်လျှောက်သိဖို့အစအစုံအကုန်လုံးသိဖို့ကြိုးစားပါအသက်ရှူမြန်ရင်လည်းမြန်နေအတိုင်းအစအစုံအကုန်လုံးတောက်လျှောက်သိဖို့ကြိုးစားပါဒါကဒီကရရတ္တရတ္တဗ္ဗကာယရသုံးခုလုံးကိုတပေါင်းနဲ့ညံနဲ့မှထင်အောင်အရှုခိုင်းတဲ့ဤစနစ်ဖြစ်ပါတယ်နော်ဒီတော့အသက်ရှူနှေးတာကိုရှည်တယ်အသက်ရှူမြန်တာကိုတိုးတယ်လို့ခေါ်ပါတယ်နှေးဒီဖြစ်စေမြန်ဒီဖြစ်စေအစအစုံအကုန်လုံးဝင်လေမှာပဲဖြစ်ဖြစ်ထွက်လေမှာပဲဖြစ်ဖြစ်ထင်းထင်းရှားရှားသိအောင်ရှုရတယ်။ရှုတဲ့အချိန်ကမှနာတိပြတ်သို့မဟုတ်အထက်နှုတ်ခမ်းထိမှုထင်ရှားတဲ့နေရာကသာစောင့်ပြီးကြည့်ပါ။အထက်ကိုလည်းလိုက်မကြည့်နဲ့အပြင်ကိုလည်းလိုက်မကြည့်နဲ့ဘလောက်ရှည်တယ်ဘလောက်တိုးတယ်လိုက်ပြီးမဆန်းစစ်နဲ့။ဒါကအစဒါကအလဲဒါကအစုံအဲ့ဒီလိုလည်းလိုက်မမှတ်နဲ့စိုက်သာကြည့်နေသိနေလို့ရှိရင်လုံလောက်ပါတယ်။မမဖက်မနေနိုင်ရင်တော့ဝင်လေထွက်လေလို့ပဲမှတ်ပါမမဖက်နေနိုင်ရင်မမိုက်ဖက်နဲ့စိုက်ပြီးကြည့်ပါဘာနဲ့ကြည့်ရမလဲတချို့ကမျက်လုံးနဲ့ကြည့်တယ်အဲ့ဒီအကျင့်တော့မလုပ်နဲ့နော်မျက်လုံးနဲ့ကြည့်တဲ့ပုံကိုယ်တွေကတမာရင်းကလည်းမဖြစ်ဘူးရက်ကလည်းကြာလာပြီဆိုလို့ရှိရင်မျက်ရိုးတွေကိတ်လန်တတ်တယ်မျက်ခုံးတွေကိတ်လန်တတ်တယ်မျက်စိတွေကိတ်လန်တတ်ပါတယ်အဲ့ဒါကြောင့်မျက်လုံးနဲ့ကြည့်တဲ့အလေးထက်ကိုမလုပ်ဘဲစိတ်နဲ့စောင့်ကြည့်တဲ့အလေးထက်ကိုလုပ်ပါသိနေဆောင်ကြည့်လိုက်တဲ့အချိန်ကမှဒီဝင်လေထွက်လေရဲ့ရှည်သည်ဖြစ်စေတို့သည်ဖြစ်စေအသက်ရှူနှေးသည်ဖြစ်စေမြန်သည်ဖြစ်စေအစာအစုံအကုန်လုံးထင်ရှားရှားသိပြီဆိုရင်တို့ဝင်လေထွက်လေအာယုံ၌ဘာဝနာစိတ်ကိုတဏှာဤနှစ်နာရီစသည်ဖြင့်ညီဝတ်စွာကပ်ပြီးတည်နေအောင်ကြိုးစားအထုတ်ပါတဏှာဤနှစ်နာရီစသည်ဖြင့်ညီဝတ်စွာကပ်ပြီးတည်လာပြီဆိုတော့မှဒီဝင်လေထွက်လေအာယုံသည်အာယုံမှာဒီဝင်လေထွက်လေအာယုံသည်ဘိမ်ဝဲနေရမယ်၊နူးညံ့ရမယ်ဆိုတဲ့ဒီလိုအာဘောကနှလုံးသွင်းလေးဖြင့်စိုက်တန်ကြည့်နေ။တသက်တင်ဝဲအောင်မကြိုးစားနဲ့
အဲ့တော့ဒီအရှိန်မှာဖြစ်စေအတိုမှာဖြစ်စေအစအဆုံးမှာဖြစ်စေတိမ်မွေးတဲ့နေ့စဉ်မှာဖြစ်စေ၄စဉ်လုံးမှာတက်တက်ရှိအောင်လည်းမကြိုးစားနဲ့တက်တက်တူအောင်လည်းမကြိုးစားနဲ့ဒါကအစဒါကအလေဒါကအဆုံးဆုံးပြီးအကုန်လုံးလိုက်ပြီးတော့လည်းမမှတ်နဲ့ပိန်မွေ့အောင်လည်းတက်တက်မကြိုးစားနဲ့ဘာလို့ရမှာလဲပိန်မွေ့စီရမယ်ဆိုတဲ့ဥတီချက်ကလေးဖြင့်ရှင်ဒီပြည့်စုံဒီပြည့်စုံအစအဆုံးအကုန်လုံးကိုထင်ထင်ရှားရှားသိအောင်သာရှုပါ။အဲဒီလိုရှုလိုက်တဲ့အချိန်ခါမှာဗိမ်မွေ့နေတဲ့လေအပေါ်၌ဘာဝနာစိတ်ကတောက်လျှောက်ညီဝဆွာကပ်ပြီးတည်သွားပြီဆိုရင်အရှင်ရဲ့အတူရဲ့အစအဆုံးအကုန်လုံးရဲ့ဗိမ်မွေ့တာရဲ့ဒီလေးစဉ်ဒီတစ်ပေါင်းနဲ့ဖြစ်သွားတယ်။တစ်ခုနဲ့ဖြစ်သွားတယ်နော်။အဲဒီလိုတစ်ခုနဲ့ဖြစ်အောင်တော့လေ့ကျင့်ရပါတယ်။ဝင်လေနဲ့ထွက်လေတစ်ဆက်တည်းဖြစ်သွားပြီးတော့အဲဒီဝင်လေထွက်လေမှာကြားမရှိတော့ဘဲနဲ့ဝင်လေထွက်လေနှစ်ခုလုံးမှာတောက်လျှောက်ဘာဝနာစိတ်ကညှောဆွာကပ်ပြီးတည်နေအောင်ကြိုးစားရတယ်။အဲဒီလိုတည်နေတဲ့အပိုင်းမှာတော့မမှတ်တဲ့နိကပိုကောင်းပါတယ်နော်။အဲဒီလိုတည်လာပြီးသလို့ရှိရင်တော့ဒီဘာဝနာစိတ်ကိုစွန့်အင်ကြီးမှလောက်အောင်ညီဝတ်တဲ့ညီဝတ်လောက်အောင်ဆက်လက်ပြီးတော့ကြိုးစားရတယ်။ဇနမီကြိုးစားလိုက်တော့အရှင်ဝါသိအားကောင်းလာပြီဆိုလို့ရှိရင်နမိတ်စပြီးပေါ်တတ်ပါတယ်နော်တချို့ကအလင်းစပေါ်တယ်တချို့ကနမိတ်အရင်စပေါ်တယ်နမိတ်မှာလည်းပုံသဏ္ဍာန်အမျိုးမျိုးတွေပေါ်တတ်ပါတယ်အများအားဖြင့်တော့မိခိုးရောင်လေးစပြီးပေါ်တတ်တယ်တချို့ကနမိတ်ကဝေးနေတတ်တယ်ဝေးနေလိုက်မကြည့်နဲ့တချို့ကအလင်းရောင်တွေကဟိုအားထိုးလိုက်ဒီအားထိုးလိုက်လိုက်မကြည့်နဲ့ဝေးလေထွက်လေကိုသာမလွတ်တန်းဆက်ပြီးတော့ရှုနေပါရှုလိုက်တဲ့အချိန်ကမှဒီဝင်လေထွက်လေကခုနကမိခိုးရောင်ခဲ့သူဖြစ်လာပြီဆိုလို့ရှိရင်တော့ဝင်လေထွက်လေနဲ့မိခိုးရောင်နဲ့နှာတိပြားမှာတသားတည်းဖြစ်နေပြီဆိုရင်တော့ဓာတ်ပုံကြတယ်မိခိုးရောင်ကတတ်တတ်ဝင်လေထွက်လေကတတ်တတ်နှာတိပြားနဲ့လည်းနည်းနည်းလောက်လှမ်းနေသေးတယ်၊ကွာနေသေးတယ်ဆိုရင်တော့ပုံမကျသေးဘူးပုံမကျသေးဘူးဆိုရင်ထိုယောဂီပုဂ္ဂိုလ်ကမလုပ်ရမလဲဝင်လေထွက်လေမှသာဘာဝနာစိတ်ကိုထိတဲ့နေရာကစောင့်ပြီးကတ်နေပါအဲဒီလိုကတ်လိုက်တဲ့အပိုင်းမှာတချို့ကလေပြောက်ပြောက်သွားတတ်တယ်။ပြောက်နေရင်မူလရှုတဲ့ထိတယ်လို့ယူဆရတဲ့နေရာလေးမှာစိတ်ကိုညီမဆွာကပ်ပြီးထား။တချို့ယောဂီတွေကြတော့နှာခေါင်းပြောက်သွားတယ်ဘာမှမဖြစ်ဘူး။အဲဒီနှာခေါင်းပြောက်သွားလဲဘာမှမဖြစ်ဘူး။လေလေးသိနေလို့ရှိရင်လုံလောက်တယ်။တချို့ယောဂီကခေါင်းမှာပျောက်သွားတယ်။တချို့ယောဂီကြတော့ကိုယ်လုံးမှာပျောက်သွားတယ်။အဲဒီလိုပြောတဲ့ယောဂီတွေကအများအားဖြင့်လေနဲ့အသိစိတ်ဒီနှစ်ခုပဲရှိနေပြီဆိုရင်တော့သိကောင်းတယ်နော်။လောကကြီးမှာဘာမှမရှိတော့ဘူးလေလေးနဲ့အသိစိတ်ကလေးနှစ်ခုပဲရှိတယ်အဲ့ဒီလေလေးမှာအသိစိတ်ကလေးကညီဝဆွာကပ်ပြီးတည်နေတယ်ဆိုရင်တော့ဒါအကောင်းဆုံးပဲလောကကြီးမှာဘာမှမရှိဘူးဆိုရင်တကယ်ကြီးမကောင်းဘူးလားဟမ်ဟာကောင်းတယ်လို့ပြောတယ်တယောက်ပဲရှိတယ်နော်အကောင်းဆုံးပဲရှိနေလို့ဒုက္ခဒုက္ခပေးတာမဟုတ်ဘူးလားအခုတကြံကနှစ်ဖန်ဆိုတက်တော့မယ်တစ်ဘက်ခါဆိုလို့ရှိရင်နှစ်ဆန်းတည့်ဖြစ်တော့မယ်ဖိနှက်ခါဆိုလို့ရှိရင်တော့ငါပဲသွားမယ်အဲ့ဒါဘာဖြစ်လို့လဲရှိနေလို့ဟုတ်တယ်မလားလောကကြီးမှာဘာမှမရှိတော့ဘူးမကောင်းဘူးလားသင်ကောင်းတယ်ငါလည်းမရှိဘူးသူလည်းမရှိဘူးဆိုပုံမကောင်းဘူးလားပုံကောင်းတယ်အဲလေလေးပဲရှိတယ်အဲဒီလေနဲ့အသိစိတ်ကလေးနှစ်ခုပဲကြံနေတယ်ဆိုရင်တော့ပုံကောင်းတယ်ဒါပေမဲ့ပြဿနာတစ်ခုဒီနေရာမှာဘာပေါ်တတ်လဲတပည့်တော်ကရှင်းငိုက်ငိုက်သွားတယ်ဖះတယ်တပည့်တော်ကနောက်ပလက်လန်းလန်းနေတယ်ဖះတယ်အဲ့ဒါကနှစ်ခုရှိပါတယ်တစ်ခုကတော့ဝင်လေထွက်လေမှာမျက်အောင်မရှူတတ်လို့ဖြစ်တယ်လည်းရှိတယ်တခုကတော့ငိုက်လို့ဖြစ်တယ်လည်းရှိပါနော်အဲဒီတော့သူကဝင်လေကများပြီးတော့ထွက်လေကနဲ့ရင်နောက်ပလက်လန်တတ်တယ်ထွက်လေကများပြီးတော့ဝင်လေကနဲ့နေလို့ရှိရင်ရှေ့ကုန်းသွားတတ်တယ်ဟုတ်တယ်မလားအဲဒါကြောင့်ဝင်လေနဲ့ထွက်လေကိုမျှသွားအောင်အသက်ရှူတတ်ဖို့တော့လိုပါတယ်နော်အဲဒီတော့အသက်ရှူတဲ့အပိုင်းမှာဘယ်အဆင့်မှာပဲဖြစ်ဖြစ်ပုံမှန်သာရှူပါဝင်လေထွက်လေမထင်ရှားတဲ့အတွက်ထင်ရှားအောင်ဆိုပြီးတက်တက်ပြင်းပြင်းမရှူပါနဲ့။ဘာကြောင့်လဲ?ဘုရားရှင်ချမှတ်ပေးတဲ့အာဏာပါဏလုပ်ငန်းခွင်ကပဋ္ဌံဘုရား။တိမ်မွေ့အောင်ငြိမ်အောင်ငြိမ်အောင်ကြည့်ရမယ်ဆိုပြီးဒီလိုသတ်မှတ်ချက်ပေးထားတယ်။တိမ်မွေ့စေရမယ်၊ငြိမ်သက်စေရမယ်၊ချုပ်ငြိမ်စေရမယ်ဆိုတဲ့ဒီဥဒိညာရှိတယ်။ထင်ရှားလာစေရမယ်၊ကျန်းမ်းစေရမယ်ဆိုတဲ့ဒီဥဒိညာမရှိဘူးဘယ်ခါမှချုပ်ငြိမ့်နေလို့မင်းတော့အာဏာပါဏသရုတ်တန်ဆန်ဆိုက်ပြီးဆိုရင်တော့အာဏာပါဏလုံးဝချုပ်ငြိမ့်သွားပါတယ်အဲ့ဒီအစဉ်အထိမြတ်စွာဘုရားကကျင့်ဖို့ညွှန်ကြားထားတယ်ဒီလိုဆိုရင်အာဏာပါဏချုပ်သွားပြီဆိုရင်အာဏာပါဏမရှိတော့ရင်ဘယ်လိုအာဏာပါဏကမ္မထာရှိမလဲလို့မေးစရာရှိတယ်
အတ္တတပတ္တာတိနိဒာယဥပ္ပန္နနိဗ္ဗိတံမိအတ္တတပတ္တာတံမညမေဝဟောတိအတ္တတပတ္တာခေါ်တဲ့ဝိနည်းတွဲလေးကိုအမိပြုပြီးဖြစ်ပေါ်လာတဲ့နမိတ်ဟာလည်းအတ္တတပတ္တာလို့ပဲခေါ်နိုင်ပါတယ်ဆိုလိုတာကအဲ့နမိတ်ပေါ်လာပြီဆိုလို့ရှိရင်ဘာဝနာဒီနမိတ်ကပထမမိခိုးရောင်မိခိုးရောင်ကနေဘာဝနာကရင့်ကျက်လာပြီဆိုလို့ရှိရင်တော့ဝါကန်ဆိုင်ကဲ့သို့အဖြူရောင်ပြောင်းသွားတတ်တယ်။တခြားအယောင်တွေလည်းရှိပါတယ်နော်။ဒါကဘာကြောင့်ဒီလိုအယောင်တွေပြောင်းသွားတယ်လို့မင်းယောဂီရဲ့စိတ်ဓာတ်ပြောင်းလဲတဲ့အတွက်အယောင်တွေပြောင်းနေခြင်းဖြစ်တယ်။ဒါကြောင့်ယောဂီကဒီပုံဒီချိန်ကလေးမှာဘာယောင်ဖြစ်ရင်ကောင်းမယ်၊ဟိုအယောင်ဖြစ်ရင်ကောင်းမယ်၊ရှင်ရင်ကောင်းမယ်၊တွေ့ရင်ကောင်းမယ်၊ဝိုင်းရင်ကောင်းမယ်အဲ့ဒါတွေဘယ်တော့မှမစဉ်းစားနဲ့။စဉ်းစားလိုက်လို့ချင်းအယောင်တွေကကြောက်ပြောင်းနေတဲ့အတွက်တမာရီကအလိုလိုပြတ်သွားရော။ပြတ်သွားရင်ဒီဇံကိုဘယ်လိုမှကုလို့မရနိုင်ဘူး။အဲ့တော့တင်ညာဇဘာဝနာတင်ညာကြောင့်ဒီအယောင်တွေဒီနမိတ်ကပေါ်လာတာဖြစ်တော့ဘာဝနာတင်ညာပြောင်းလဲသွားတယ်နဲ့ဒီပိနေတဲ့အယောင်တွေလည်းပြောင်းလဲသွားတတ်ပါတယ်အဲ့ဒါကြောင့်စိတ်ကဒီအယောင်ကိုလည်းနှလုံးမသွင်းရဘူးဒီဘိုက်မှာဖြစ်နိုင်ခဲ့မယ်ဆိုလို့ရှိရင်တော့ရေအပြည့်ဖြစ်နေတဲ့ဖန်ခွေထဲမှာကြောက်ခဲလေးတစ်ခုဟာခဲခဲခဲနှစ်ဖန်ညာကြမှာ